တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့တစ္ဆာတရားများကိုနားလဲနာနိုင်ကြပါစီနားရတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိအောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးဉဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးထွင်းသိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာယေအေးအမြိုက်စေတော်တို့ကို တိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သော အကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2959ခုနှစ်တိုင်တိုင်အတွန့်စီတည်တံ့ခိုင်ပြင်းအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သော တန်ခံတန်ခါတော်မြတ်အပေါင်းတို့၏ဂုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြတွင်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သော မွေသဖခင်ဂျေဇုရှင်နှင့်မွေသမိခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဖျားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းဂျေဇုဆတ်သောအားဖြင့်၎င်းဦးဇင်း၏မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာ၏ဆွေတော်မျိုးတော်အပေါင်းတို့အား ကျေးဇူးဆတ်သောအနေနဲ့ခေါ်ကြသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်အာလုံးသောသူတော်ကောင်းပေါင်းတို့လည်း မိမိတို့ရဲ့မမိတ်မလျော့မပေါ့ဆာသောတတိမလျော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ယခုလိုသာသနာတော်နဲ့ကြုံတွေ့ခိုက်မှာသာသနာတည်သူတွေဖြစ်အောင်ကြိုးစားကြပါလို့လေးစားစွာနဲ့တိုက်တွန်းပါနော်အားလုံးကြားတယ်နော်ပါဖြစ်စေခြင်း သာသနာတည်သူတွေဖြစ်အောင်ပြန်ပြောကြည့်သာသနာတည်သူတွေဖြစ်အောင်ပါဗျာသာသနာဆိုတာကဘာခေါ်လဲဘုရားဘုရားဘုသူ့အဆုံးပါဘုရားဘုရားအဲ့လိုလို့ပေါ်ပေါ်နေမလုပ်လိုက်နဲ့ဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေအတော်များများဟာ တကယ်အလေးအမြတ်ပြုတဲ့အရာတွေပေါ်မှာအမှတ်တမဲ့နေကြတာပေါ်ပေါ်တန်တန်ထားကြတာနောက်ဆုံးမထီမဲ့မြင်ပြုကြတာတွေများလာလို့တဖြည်းဖြည်းဆုပ်ယုပ်လာတတိထနော် သာသနာလို့ပြောတဲ့အဆုံးမဟာဒီစကလုံးကိုတခြားဘာသာတွေကလည်းယူသုံးနေကြတယ်။
เอ้อสงฆ์มาหลุပြောရင်တို့ကမြတ်စွာဘုရားရှင်ရဲ့အဆုံးမပါဖရားလို့ပြောမှာပြီဆုံးဟုတ်ပြီเนาะအဲ့တော့သတိထားကြည့်လိုက်ဦးဇင်းတို့တို့တွေအခုဆုပ်ယုံနေတယ်ဆုပ်ယုံနေတယ်ဦးဇင်းတို့ပြောတော့တတော်ကောင်းတို့ဦးဇင်းတို့ရဲ့အသက်ရှင်မှုတက်တန်းအပြင်ကိုတိုးတက်နေလားဆုပ်ယုံနေလားဆုပ်ယုံနေပါဟုတ်ပြီ စည်းစိမ်နေရောဆိုးရွားပါဘုဂုံမျိုးကြီးတစ်မျိုးလုံးကိုရှင်ကြည့်ဟမ်ချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူဘယ်တဲ့ကများလဲဆင်းရဲပါဒါစည်းစိမ်ဥစ္စာနော်ဒါတက်သေးနိုင်ရှင်ကြည့်ရင်သိတယ်အမှုမဲ့အမှတ်မဲ့မနေကြနဲ့တစ်မျိုးလုံးအလုတ်ဖြစ်တယ်မဖြစ်ဘူးအားလုံးကိုကိုယ်တိုင်အသိဆုံးအလုံးမဖြစ်တဲ့အလျောက်စားဖို့နေရေးဟာ ကြက်ကြက်တဲတဲ့ယုံကန်နေရတယ်အဲ့တော့ဒီလိုစားဖို့နေရေးအတွက်တောင်ဒီလောက်ခက်ခဲနေတယ်ဆိုတာဒါတိုးတက်လာလာလာဆုတ်ယုတ်လာလာဆုတ်ယုတ်ပါဘူးအေးကဲကောင်းပြီအစအစစီဝစီဝဥစ္စာပြီးတော့ရုပ်ဆင်းယူပကာရတွေရောဆုတ်ယုတ်ပါဘူးဥပ္ပရိတွေပြန်ကြည့်ခညာမှုကြည်လင်မှုလမ်းဆမ်းမှုတက်ကြွမှုမရှိတော့ အကောင်အကုန်ညိုးမိုင်နေတဲ့ရုပ်တွေနဲ့ဥပရိယမတတ်တော့သုံးသပ်ရမှာနော်ပါပါပါဥစဉ်ဘယ်ဟာမှအမှုပဲမမနေဘူးသူတစ်ပါးကိုရှင်းမှာပြောသွားတဲ့စကားတစ်ခွန်းကိုလည်းစဉ်းစားတယ်ကိုကိုယ်တိုင်ပြောပြီးတဲ့စကားတစ်ခွန်းကိုလည်းစဉ်းစားတယ်အမြဲချင့်ချင်နေတာအဲ့တော့သူတော်ကောင်းတို့ဥစဉ်ကပြောချင်တာက အမှုမဲ့အမှတ်မဲ့သတိလက်လွတ်ပေါ့ပေါ့တန်တန်နေကြရင်ဒီတဲ့ဒီဆုပ်ယုပ်သွားအောင်မယ်ဆိုရင်တို့ဘဝတွေရက်တီဖို့တောင်ခက်ခဲတော့မှန်ပါပါဟုတ်လားမဟုတ်ဘူးလားမှန်ပါပါအဲ့တော့ဒီဘဝရက်တီမှုခိုင်မာဖို့အတွက်တို့တော်ကောင်းတို့ဦးဇင်းတို့မှာကိုးကွယ်စရာမရှိဘူးလားရှိပါပါကိုးကွယ်စရာပါလေ ယရနာဘာနာပါဟုတ်ပါဘုရားအဲ့ဒီမှာခင်ဗျားတို့ဦးဇင်းနည်းနည်းပြင်းပြင်းထန်ထန်ပြောမယ်စိတ်တော့မနာလိုက်ကြနဲ့ဆိုးရင်ဆိုးဟုတ်ပါဘုရားတော်တော်အောက်တန်းကြနေပါပါဘုရားခင်ဗျားတို့ကြိုးတို့တော်တော်အောက်တန်းကြနေပါပါဘုရားကြည့်ပြဦးဇင်းပြောပြမယ်ပြန်နှိုင်းရှင်ကြည့် ကိုယ်ခွေစရာမရှိဘူးလားဆိုရှိပါတယ်ဖုရားဘာတွေလဲဆိုတော့ဖုရားယရနာတရားယရနာသံဃာယရနာယရနာမြတ်သုံးပါးပါဖုရားဒီလိုဂရုကာရဝတရားနဲ့အနုအညွတ်ကိုဒီယရနာသုံးပါးထဲဦးဇင်းတို့တို့တော်ကောင်းတို့မှာတန်ဖိုးထားစရာရှိပါဘူးဗျာမြတ်နိုးစရာရှိပါဘူးဗျာအာကိုစရာ ဒီကြမ်းမနော်အဲ့ဒီယန္နာကိုဖေးလိုက်တာခတ်တည်တည်ပဲမရှိဘူးလားရှိပါပြီဗျာဘာလို့ဖရားဟာဟာဆက်စိတ်တယ်တော်တော်အောက်တန်းကြတယ်ဟင်ခင်ဗျားတို့ဖရားထက်များကိုကိုကိုမြင့်မြတ်နေကြပြီလို့ထင်နေကြသလားအဖြေဦးစင်းကအဖြေထုတ်ကြည့်နေတာ ငါတို့လူမျိုးတွေငါတို့တိုင်းပြည်တွေဒီမြို့ဆိုရင်ဒါဦးစင်းမဟုတ်ကုမြို့ဟာဒါဦးစင်းရဲ့မွေးရစာတိမြို့အဲ့တော့ဦးစင်းကသာထဲထဲကြွားနေရတာဟိုတနေ့ကရန်ကုန်အဖွဲ့တွေလာတယ်သူတို့ကကြိုရောက်နေတယ်ဦးစင်းတို့ဒီမှာလာတဲ့အခါမဟုတ်ကုမြို့သားတွေနဲ့အတူကြိုဖို့ဆိုပြီးသူတို့အလွန်ဦးစင်းပေါ်မှာယုံကြည်မြတ်နိုးကြလို့လာကြတယ်ဒီရောက်တော့ဦးစင်းမွေးတဲ့အိမ်ဦးစင်းနေခဲ့တဲ့အိမ်မ
Ero nao song engu. Yau khe la lu zhe ya meya. Yau khe re re. Chou yiya gum lu hu. Leven lao kwa shi. Nige ya ra. Chou yu te re. Nuan nuan baba. Hori ya nao bai. Wende yangu. Mogo miwa ni. Che jen la bido duen sen. Ho ataka. Nira jo bore niya. Dan niya shiba zire. Namai mi niru. Ho bai. Mandari dao miye niya.
Eri bawa dah kah, cijin, bogo kah ni, tuan sen ni, elok sen ye deh bawa, tapi so bogo ku seina bogo kau. Tapi mana ni muka mui deh zadi sura, alam mian nuri, hari ija di dah ku tak cinta, si tema ku cijin nunu dah muthar, elok bogo mui tu mui dah soye, belok kualu jua cina, bukan lo jauh deh dongat, tak kedu tak deh bi soye, tak kedu mah tu cion zom bogo ni cilai muka dah. Mogodoh, betul mana mana ini? Acuh aja lah. Dah macam cilek dia, kongku pisau sauti. Tuhan ni lah soyong. Soyong ya lah, baca ule. Tuma aku sih masih lula. Eh, pi, era tuam. Si ni deh, dah macam aku sih yerana apoma. Baca mana? Dosian bisura, luda ni dekhu luda kasa. Siapa sokol ugal mau tinting kat? Ku me siu ngai dek me ye. Ku tadi ya, piro me macam ni. Elo balik lulu kare utai tabi lude sobi dulu lara. Aku mau dari lola la cinta payah. Tua bala. Enyonga si nonga payi dia umi jilai. Jika mai curu gogo saja, bahasa jiran nama doma hilulama leu yang cima. Karwati aje kuadwabi, no? Leza lecha bungje kuadwabi, tambung cha bungje kuadwabi. Ini soyo mule jauh, doma. Ada apa yang le soyo lade? Hobi no? Cema iyo, siwa iyo, oh lumu iyo kuah. Soyo dalam bion le kedisian dini. Keru nasi, medasi ni, kene ya le, ateh ni, amya aji ni, cakap hari mew, okelah, ayo nama bobo dah sura, tu mian labi ko kunyi pengu, tak kacar le supiro, leko maji le lumiu, ko ada keje na, siapa, kulo kunyi mian ni ya le bawa, okelah, dah le nasi sura, bau tebu. Tu leperahi dah deng, ko leperahi dah deng lo. Nama makanan lo perahi dah deng, nanti yang mendeu. Lupa. Siapa? Ena, cetam jalan la la, outan jalan la. Doa la la la, soyo la la. Tapi itu, pinya buruk kami. Hebelai. Nalau nara mah cetam wemen, dah kurang pau mana? Udenya. Uzin bawa agalah, uzin ya, ciri. Turuari tutus season lulu, pampura poli. Ho longe re, ngane cawun lau donga, tadana roji ku tutus season lulu. Tamani jahan tamani di suyu lara ne. Oh neza di daga, tayen dali di ku su subi mandali ma. Tamani jojau lulu, pria di saden da ciri, kue a, po doga kane, tua kore, po bele, taupan ne, no bele. Kau nampak kau tengah ye kini lepas ego, tapi ni jauh tumbuh tuan ni bi. Engah ya doa bukuriya, di di tumbuh juga, mibariya, pihon lupa bahasuran, pihon lupa ada dia orang pihon bom lalu. Eh dia ni masuk insaan ini do, kena insaan ini do, dapat ribu biru, biru biru, cang piang dapat. Kau lekali lele do dia si jilu cang ni bule, cang ni ada. Cucun ni cawan ni boleh, pecahun dah mah turu cucun tenlara, jodoh beri mah, dah yau macam tu. Lepas dah lepas ini dah, kangkung mungkin pure, tapi kangkung. Eh jangan uzen ada kalau mah rumah ni ada, kuku rayang atau dengan yoyo cucun, pujian jenis ni mah si jadi ya lah. Aku di cedih utau cie. Uzinu tulah kau no ma, kurai ane nijabi surat dia ro. Hobi no? Dajau tadana tidupi aw surat doa. Aku apa-apa soyo lada di. Eri tadang soyo mu, sizen osa soyo mu, jamaie soyo mu, lumuie soyo mu re. Aloha, aloha. Bahasoyo dwara le lo ane tauji ye. Tadana soyo dwara. Surah, apsi itu ala. Bahasoyo dwara. Tadana soyo dwara.
သာသနာဆိုတာဘာလဲလက်ဥကလေးတော့ခြေလိုက်ဦးသာသနာဆိုတာဘာလဲဘုရားမြတ်စွာဘုရားရှင်ရဲ့အဆုံးအမအဲ့ဒီအဆုံးအမဆုံးယုတ်တယ်ဆိုတာဘုရားအဆုံးအမပြက်ပြားသွားတာယော့နေသွားတာဒီလိုမဟုတ်ဘုရားအဆုံးအမကိုလိုက်နာကျင့်သုံးမှုတွေဆုံးယုတ်သွားတာနောက်ဘုရားအဆုံးအမပေါ်မှာယုံကြည်မှုတွေဆုံးယုတ်သွားတာရှင်းလားရှင်းပါပါအခုကိုကိုကိုပြန်စစ်တတော်ကောင်းတို့အခုသောဝနေရေးအတွက်ယုံကံပြီးမနေရဘူးလားမနေရပါဘူး။မယုံကံရတဲ့ပုဂ္ဂိုလ်မရှိပါဘူးမရှိပါဘူး။အခုခေတ်မှာထိုင်စားတော်တော်ရှားသွားပြီ။ဟုတ်ပြီတော့အဲ့တော့ယုံကံနေရတဲ့ခါမှာထူးထူးလဲလဲဘုရားရဲ့အဆုံးအမကိုဂရုကာရဝထားပြီးတော့ငါအသက်မွေးဝမ်းကြောင်းမှာတီလမပြတ်စေရဘူးလို့တီလမပြတ်အောင်ဂရုတစိုက်စီးပွားရှာတဲ့လူနဲ့မရှာတဲ့လူဘယ်တဲ့ကများတီလာကိုအရေးမထားဘူးတီလာနဲ့ငွေဘယ်ဟာအရေးကြီးတော့တရားပွဲမှာကတီလာအရေးကြီးတာထာပွဲမှာကမပြီးရောဟုတ်ကဲ့လားတရားပွဲမှာတော့တီလာအရေးကြီးတာဟုတ်တော့ဗောဒါကျုပ်ရှိခင်ဗျားတို့ပြောတာဥစ္စာဟင်တကယ်အလုံးလုံးတဲ့အချိန်ကြတော့လုပ်ငန်းတွင်ထဲမှာတီလာကိုအရေးမလုံနိုင်တော့ရှင်းတော့ကဦးဇင်းတို့ဘိုးဘွားပြည်ပင်တွေတုန်းကအလုံးလုံးခဲ့ကြတာကစီးပွားရေးကဒုတိယတီလာစောင့်ထိန်ရေးကပထမဘယ်လုံးလုံးလို့တီလာအပြည့်ခါအခုကနေရာတိုင်းမှာတီလာကိုအရေးမထားတော့ဟုတ်လားမဟုတ်လားမှန်ပါပါဘုရားအဲ့တော့အဲ့ဒါလို့ဖြစ်လာခြင်းဒီသာသနာတိုးတက်လာတာလားဆုတ်ယုတ်လာတာလားဆုတ်ယုတ်ပါပါဘုသူတန်တာမှာလို့ကိုသူများကိုအပြင်ကိုမကြည့်နဲ့ဦးဒီနေ့တရားပွဲမှာဦးဇင်းတို့ကအပြင်ကိုမကြည့်နဲ့ကိုစီကိုစီနှလုံးသားကိုကြည့်အခုတော်တော်တို့နေ့စဉ်နဲ့မြကာယကံဝစီကံမနောကံမလုပ်ကြဘူးလားလုပ်သမျှကာယကံဝစီကံမနောကံမှာငါရဲ့ကာယကံသီလလည်းမကျိုးပေါက်စေရဘူးဝစီပံသီလလည်းမကျိုးပေါက်စေရဘူးမနောကံသီလလည်းမကျိုးပေါက်စေရဘူးလို့သီလသမာဓိပညာကိုစစ်ဆေးပြီးတော့လောက်ကြတာနဲ့မစစ်ဆေးပဲလောက်တာဘယ်တဲ့ကမြတ်ဟုတ်မိမိယော့ယော့ပေါ့ပေါ့တန်တန်လောက်လာကြတဲ့အတွေ့အသက်အဖြစ်လဲဆုတ်ရှုပ်လာတယ်စီးစိမ်အဖြစ်လဲခွန်အားပလာခြင်းကိုဆုတ်ရှုပ်လာဟိုတုန်းကလူတွေရဲ့ခွန်အားပလာမျိုးတို့မှာမရှိတော့ဘူးအခုလူငယ်တွေမှာရောရှိလားမရှိပါဘူးလူကြီးတွေမှာရောမရှိပါဘူးခုဦးဇင်းတို့လက်တွေ့ပြရုပ်ပြရရင်ဦးဇင်းတို့ဦးဇင်းအသက်46နှစ်40ဆိုတာဟိုတုန်းကအမတန်တန်မြန်ပြီးတော့ယောက်ျားမှာအားကောင်းဆုံးခွန်အားအပြည့်ဝဆုံးအရွယ်မိန်းမမှာအလှဆုံးအတင့်တယ်ဆုံးအရွယ်ဟောအခု40ကျော်မိန်းမကခါလဲနာပြီဒူးလဲနာပြီလမ်းလဲကောင်းကောင်းမလျှောက်နိုင်တော့နဲ50ကျော်ယောက်ျားဒီမှာမလုပ်နိုင်တော့ဘူးစီဂျိုဖြစ်ရတာနဲ့တွေးဂျိုဖြစ်ရတာနဲ့ရှင်းလားရှင်းပါပါတိုးတက်လာတာလားဆုတ်ယုတ်လာတာဆုတ်ယုတ်ပါဆုတ်ယုတ်လာတယ်ဆိုတာကဒီတရားတွေဆုတ်ယုတ်ရခြင်းအကြောင်းရင်းကဒီတရားကိုအထောက်ပံ့ပြည့်နေတဲ့သီလသမာဓိပညာဘုရားဆိုဘုရားရှင်ရဲ့အဆုံးအမဆိုတာဘာတွေလဲလို့မေးရင်သီလသမာဓိပညာဒါလေးလက်မှတ်ထားအောင်နော်တို့မြန်မာနိုင်ငံကဟိုရှေ့အစဉ်ဆက်ပြောလာခဲ့ကြတဲ့ဘာသာပြန်စကားတွေဟာတချို့စကားတွေဟာတကယ်လက်တွေ့အသုံးချမှုနဲ့အနှဲငယ်တွေးဖီတွေးဖီနေတဲ့အတွက်တိုက်ရိုက်မမှတ်နိုင်တာတွေရှိတယ်။အဲ့တော့အဆုံးမသာသနာဆိုရင်ဒီ၃ရပ်ပဲရှိတယ်။သီလသမာဓိသီလနဲ့ပတ်သက်တဲ့အဆုံးမသမာဓိနဲ့ပတ်သက်တဲ့အဆုံးမပညာနဲ့ပတ်သက်တဲ့အဆုံးမအဲ့ဒါသာသနာ၃ရပ်ပရိယတ်တိပရိပတ်တိပရိဝေဒဆိုတာသာသနာပြုနီးသာသနာတည်နီးသာသနာကိုထိမ့်သိမ့်ဆောက်ရှောက်နီးသုံးမျိုးအဲ့ဒါသာသနာမဟုတ်ဘူးရှင်းလား
ဒါပေမဲ့အဲ့ဒါသဘောမပေါက်တော့သာသနာ၃ပြောဆိုပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာလုံနေတော့လုံငန်းစီရင်မလုပ်အောင်မသိဘူးတကယ်လုံငန်းစီရင်ဘုရားဆုံးမကဒီလားတမာတိပညာအဲ့ဒီဒီလားတမာတိပညာကိုဘာနဲ့ထိမလို့ဆိုတိပရိယတ္တိနဲ့ထိဘာနဲ့ထိမလဲပညာနဲ့ထိသာသနာတီအောင်သာသနာပြန့်ပွားအောင်သာသနာခိုင်မြဲအောင်တိပရိယတ္တိအခုတရားဟောတရားနာနေကြတာပရိယတ္တိ ဆာသင်္ဍာကြီးတွေမှာဆာသင်္ဍာပရိယတ္တိဒီနေ့ကလေးတွေကိုရင်သွေးသိမင်္ဂလာသင်ပေးတာပရိယတ္တိဓမ္မစကူဖောင်ဒေးရှင်းဆိုပြီးတနင်္ဂနွေသင်မှာပရိယတ္တိရှင်းလားရှင်းပါဘူးခုဒါဗုဒ္ဓနေကြီးအထိမ်းအမှတ်ဖြင့်ဦးဇင်းတို့လောက်ကြတဲ့တရားပွဲမလားမှန်ပါဘူးဗုဒ္ဓပူဇနီယပွဲဖြင့်ဦးဇင်းတို့ဓမ္မပူဇော်ပွဲကြီးအခုကျင်းပနေကြတာဒါမဟုတ်ဘူးမြို့နောက်ပိုင်းမှာဟုတ်ပြီနော်အခုအ
းစားနေတာသိအောင်ကြိုးစားနေတာမလုပ်နေတာသိပြီးမှပရိပတ်တိအားထုတ်အောင်သိပြီးမှအဲအဲ့တော့သိအောင်မလုပ်ရင်အခုလိုအကြောင်းအကျိုးတွေကိုသူတော်ကောင်းတို့ခိုင်ခိုင်လုံလုံပေါ့စီးပွားရေးဘာလို့ကြသွားတာလဲသက်တမ်းတွေဘာလို့တိုးကုန်တာလဲခွန်အားဗလာတွေဘာလို့ဆုတ်ယုတ်ကုန်တာလဲဒီအကြောင်းကိုရှာဖွေပေးတဲ့လမ်းစဉ်အမှန်ကိုခင်ဗျားတို့မသိကြရင်ဒီပရိယတ်တိအဆုံးမတွေလားမရှိရင်ဒီသာသနာတည်ပါအောင်မလားတည်ပါအောင်ဗျာသာသနာကိုစောင့်ရှောက်နိုင်ပါအောင်မလားစောင့်ရှောက်ပါဟောအဲ့တော့အဲ့ဒီအကြောင်းအကျိုးတွေသိအောင်လုပ်တာသိအောင်လုပ်ပေးတာဟာသာသနာထိမ့်သိမ့်စောင့်ရှောက်တာပဲလို့ဆိုရင်မှားမလားမှားပါဘူးအဲ့တော့သူတော်ကောင်းတို့ခုကစပြီးကိုယ်နှလုံးသားထဲမှာထည့်ထားလိုက်စမ်းငါတို့တို့တွေဘာလို့ဆုတ်ယုတ်ကံတာလဲလို့မေးရင်ဖခင်ရဲ့အဆုံးမသီလအပေါ်မှာတန်ဖိုးထားမှုအားနေလာတယ်တမာရီအပေါ်မှာမြတ်နိုးမှုအားနေလာပါဘာဝနာအပေါ်မှာအားထားမှုအားနေလာပါဘာဝနာဆိုတာကိုယ့်ကိုယ်ကိုဖခင်အဆုံးမနဲ့အညီနှလုံးသွင်းနိုင်အောင်နေထိုင်နိုင်အောင်ပွားများနေတာဘာဝနာဟုတ်ပြီနော်အဲ့တော့အခုသူတော်ကောင်းတို့ကိုပရိယတ်တိသဘောအရသိအောင်မပြောရင်ဒီသာသနာသူတော်ကောင်းတို့မှာတည်နိုင်ပါဦးမလားတည်နိုင်ပါဘူးရှင်းရလားဟဲ့ရှင်းပါတယ်အဲ့တော့အပြင်ပန်းအားဖြင့်ပြောတော့အသက်တွေဆုတ်ယုတ်လာတယ်ခွန်အားပလတွေဆုတ်ယုတ်လာတယ်ဉာဏ်ပညာတွေဆုတ်ယုတ်လာတယ်စီးစိမ်ဥစ္စာတွေဆုတ်ယုတ်လာတယ်ဟုတ်ကလားမှန်ပါပါအခုသူတော်ကောင်းတို့ဉာဏ်ပညာအားဖြင့်လည်းတိုးတက်လာလားဆုတ်ယုတ်လာလားထမြမှုထူးချွန်မှုမရှိတော့တခါစိတ်သက်ခွန်အားတွေကြည့်ပြန်တော့လဲဇွဲနှပဲနဲ့ကြိုးကြိုးကုတ်ကုတ်အားထုတ်ခြင်းစိတ်မရှိတော့အလွယ်တကူနဲ့အရှုံးပေးခြင်းလားယာဒီလူပူရင်ပူနေလို့အရှုံးပေးလိုက်ယာဒီလူအေးတယ်ဆိုအေးလို့အရှုံးပေးလိုက်စိတ်သက်ခွန်အားတွေမရှိတော့ဟုတ်ကလားကာယဗလလည်းမရှိတော့စိတ်ဓာတ်ဗလလည်းညာနာဗလာလေဥစဉ်ပြက်တာတွေကြီးများရွေးပြောနေတာလားဟုတ်ပါဘူးခင်ဗျာဒါအလုံးချင့်ချိန်ဖို့လိုအပ်မလိုအပ်ဟုတ်ပါဘူးခင်ဗျာနောက်တစ်ခုဥစဉ်တို့အခုဓမ္မကတိကတွေကဟောဆိုအခုဓမ္မကတိကအကြောင်းလည်းမပြောလို့မရဘူးဟိုနိုင်ငံတော်အုပ်ချုပ်သူတွေကလည်းဒီဓမ္မကတိကတွေကိုရန်သူနံပါတ်1ရန်သူလို့တော့သတ်မှတ်ထားပုံရတယ်နော်ကျုံနောက်ကတကောက်ကောက်လိုက်နေတာအဲ့တော့နောက်တစ်ခါဒီယဟန်တန်ဃာများကြည့်တော့လေတန်ဃာအုပ်ချုပ်ရေးအဖွဲ့ကဒီဓမ္မကတိကရေးကြီးလိုက်ရန်လို့နော်အဲ့တော့အခုဓမ္မကတိကတွေကအဲ့ဒီပျက်စီးနေတဲ့အကြောင်းတွေကိုထောက်ပြနေတာအဲ့လိုပြောရတာများဦးဇင်းတို့ကပါဇတ်အရသာခံနေတယ်လို့များထင်နေလားမထင်ပါဘူးဟဲ့မေးကြအောင်မယ်ကျို့တို့ကဒါတွေကိုအရသာခံပြောနေတယ်လို့ထင်လားဒါမို့ကျို့တို့ကိုကျို့တို့လူပေါ်လူစော်ကြီးတွေလုပ်ပြီးနိုင်တဲ့စီနင်းပြောနေတယ်လို့ထင်လားမှန်ပါဘူးဗျာအေးရှက်ရှက်နဲ့ပြောနေတာရင်နာလုံးလို့ပြောနေတာမှန်ပါဘူးဗျာကေတင်ခြင်းလို့ပြောနေတာမှန်ပါဘူးဗျာသဘောပါလားမှန်ပါဘူးဟောဒီလမ်းမှန်ကိုအတိပေးမှန်ကန်စွာအတိပေးနိုင်တဲ့လူမရှိတော့ရင်ကျို့တို့လမ်းပြောင်းမှန်ပါဘူးဟမ်လမ်းပြောင်းရင်ဒီဘဝတွေဒီသာသနာတွေအဖတ်ဆယ်လို့မှန်ပါဘူးနိုင်ငံတကာမှာအခုဘာသာတရားဟာတဖြည်းဖြည်းပြက်ပြားလာတယ်ဘုလိုမကြသေးခင်ကဦးဇင်းတို့ဒီလာထဲမှာပဲ
23年的年，23年的年，乌罗巴乌多个，变成哪个？意大利哪个？苏格兰哪个？东南亚要？哎，变成意大利，苏格兰那个，Christian巴达耶，这个，啊，听个呀你呀，培养教育的苏格兰，阿么看，那包括那些这个啥的，那包理解这个啥的，对比直接看那的，都不知道巴达，当我们马来西亚嘛，哎，老直接看那的，不知道巴达培养教，这教不修。 ผมมาอ๋อว่าเสียคงหล่อท้องท่าเกล้าแต่ไม่เอริพี่อาจารย์ยืนเดียกูอ่ะพี่อาได้พี่ตัวพี่อาวัดเดมันรู้ตัวว่าพาไปอะไรเลยสูไม่รู้ยามานั่งอ่ะกูโตเต็มมาโน่เนี่ยตัดดีขาเนี่ยตัวเราคุยยุติโตเต็มตัวเลยลูเรศดีเปียกกูมีพาดามเมริมีอันนี้เลยมามีอัน บ้านเมียเมียนี่นะฮะโตเดลล่ะล่ะพี่สี่ล่ะเอ้ยคิดเพี้ยตัวไหมกบ้าเพี้ยตัวไปสุดเลยนั่นไม่เชื่อนะดูเรื่องมาโยชิสวาโกเกสีอาชาเสียสุดละเอกันสี่โกเชื่อตัวพวกเราพยายามสิ่งกุลมีจิตเราบริบูรณ์มาช่วยเหลือมาต้องรอการจดจำพยายามเพี้ยตัวงาพยายามไปกว่าจูบสีไปสูบีตัว อ่ะชดใช้ไปสูบีตัวอากูยามาเช้าวันนี้กันละอากูยามเช้าเกิดอ๋อพยายามต้องมีโคซี่อาอาชาเสียเนี่ยนี่ละเออพยายามบ้าอาชาเกิดตรงไหนยังอารมณ์ดีเด้อกูเห็นว่าเลยพวกนั้นบาดาจิวกูเกิดละบ้ากูอาชาเนี่ยบุเลยเดี๋ยวอาชาเนี่ยบุบ้าอาชาเนี่ยบุกูตัวเราเนี่ยเห็นว่าแต่แม่เด็กกูเกิดอาชาอย่าสิกัดเดียว ไอ้ที่ยาวพอจูบไปกันลูกเจ้าชิมลูกพยาวกูเกย์เชื่อเนาะไอ้เราพยามาป่วยไงยังดูอแมนดี้อันนี้ตีบ้ามละไม่ตีหรอกดูกูเกย์เลยทำไมพยาเยรนาปามาบ้าปาเดมาปาเดปูโจเดมาปูโจเดพยามาป่วยไงยังป่วยเอามาลูกเขยยังพยาพี่เอาดูมาโจ้ตาเกย์ยังอุจโนตุรองลูกดีอแมนดี้อันนี้ตีกูอะคุติยาดีคุตุรองลูกมาตีกูมียาวละ ที่เรียกเอริที่ยากุมาอุจโนกะเลี้ยมยามาชาบูโซยที่ที่ยากะยานัยเนี่ยเจสุริยามาอุมาละโอ้อะคุโซยมุอาลงดีที่ยากะปอดแต่บูทามุโซยลางเกลูฮักกะละอะจังเปียสีโดโจเปียสีละอะจังโซยดอกเจน่าดละ เออว่าไงงานดีๆมากูเจเน่นั่นสิเลี้ยนี่เจเน่ยามานั่งงานยาวดอกจุ๊กยาเร่อิตาลีก็เดียวญี่ปุ่นนั่งงานก็เดียวพอเอซีจะคุยกูจะเลี้ยพี่เนี่ยเจเน่หัวลาด้วยตัวบาลาพี่โอเน่สุดหรอเชียร์พี่อาร์เน่ยามานั่งงานกูซีวายรีพี่เปลี่ยนเปลี่ยนเลยรอไหมคนนั่งงานเนี่ยกูยี่ขอดีนั่งงานเนี่ยปูบังลู ตำราจีเนี่ยเขาสอนนี่ก็จูซานนี่จะมีไอ้ที่สิวายโจเต้ลาราเนี่ยมีอะนั่งก็ส่งช่องตัวเราไม่เอียกูจะพี่ดูสู้ยิงนี่ลูกลาราเชื่อไหมรู้บาดาเดียเปล่าตัวเล็กไม่พยายามตัวอดีบาดามหูกูเนาะไม่รู้บาดาอะไรไม่รู้บูดาบาดามหูกูเลยอุ้ยลีซาลุงลูโอ้โตไรจ้า เมื่อมาในงานเนี่ยบูดาบาดาฮะโดนด้วยนี่ละมาเปียกบาดีเนี่ยพยาเนี่ยเสียพยาโยนในมาเลยสู้ในมาเลยเสียพยาจะกล้ากูน่าท่องจะมาเลยตัวรู้ว่าเปียกอะไรไหมตัวรู้ว่าเปียกอะไรเจ้าก็จะเป็นไงเอาตรงไหนนะมูตัวบ้าละตัวรู้ว่าตีนี่เลยเสียพยาจะกล้ากูปีดูเลยน่าท่องเนี่ยเลยเสียพยาโจเต็งกล้ากูเอท่าบ้าตัวบ้าอะไร เออสิว่าเย็นเอาตะก้อเอาไหลไปด้วยบาดาเดียเปียเปียด้วยเออตัวเด็ดดำหูพี่อาร์เนี่ยเปียสีด้วยละอิตาลีก็ตะก้ออะไรตัวรู้แต่ตีเปียด้วยละที่พี่เราได้มีเชื่อมยาวขึ้นละมีเนี่ยได้มีเนี่ยมีเนี่ยยังไงเนี่ยลูรีจันดันเนี่ยลูรีมีอากุเชื่อมีขบายในเจ้าเนี่ยลุงชันนาร์ได้มีอีกตัวบ้าละเชื่อเชื่อละเออคุกุเซนุตัวเราเขาโน้ตด้วยที่บาดาเดีย ยังสมมาไม่ใช่พี่ยังสมมาตีละตมารีเนี่ยถ้าหาโลกะสังเสาร์จังเดียร์
Badiya? Badiya. Jauh uzi apa sih cobi de? Loka ji ane tara gu biawa soye le, tila tamari ye. Loka ye tambo gu biawa soye le. Loka ye Allah apa gu biasa masuro. Every time biji de tidak ada, sahun ji de, terus ye, apa dia memori ye, sahun ji de, siapa biji tenten cara de tidak. Time si tema menurut tu malah bau, apa hilul esro, tidak. Mana? Tidak. Amnya sahun tidak ni ada, tak kau jauh ni ada, kau bayi jauh ni ada, lumba ye mah jauh ni ada esro, di bawah kiri, Allah bau kanan ni mau mula. Loka Allah bau mula. Sienlah, tekan dua lelai lelai luar si mekam mek, mai gopis siapa? Gopis mana yang mana siapa sahaja bila, bauda bauda, bauda payah siapa? Di mai ne pasal lu tan si ye ma, sampai apa gaji turuati, turuati deh, turuati deh, oh nengan janari ati deh, nale lah ini sekarang, eh? Sendari bodra kurang macam ni, tak kaga dorem, dia tu atuk. Pelajaran bapa wenzau, sunsa video tuan. Yang dah dorem, hoyo tuan yang kaja ro. Biar senhar yang langsinga, ku eri ni awam Thailand mesu, yang tu biasa leh. Tanshin lu yang luar, ku ni mana ni awam tanshin lupi ma. Eri niya ma niya, hobi no? Kaya cawan dia jodoh malay, amai desa mama sih dia, sih taro yahula so konen dia dalih ni, amai down ni, chain ni, dia sih ni kambi, mana leh lah dia sih leh niara, ya ni saun lah dia sih leh niara, amai gua adu seni deja, kaya tengen lah, elo sih dari bodoh lah, jodoh yau doa, tu belum macam ni belum sih, ni belum sih bau ni, so amai malay mana, tiba yang outai ni. Tu pelajar sama apa wenzan ni rumah so apa yang cingkur rumah jika lada video siapa, amai pun mau cia cah tak? Siapa yang cah tak? Pelajar sama apa wenzan ni tak? Biasa orang pun ada siapa cia ini? Siapa ni bodoh? Tunggul tuan, yang nak sura tunggul dia ramai siapa? No, kami ada jauh ni mium hobi, tu si tema, apa dah nampak ya tuan? Oh, ngamah tuan bi. Pihak aku lah semua tuan, siapa? Tuan ni mah dia yau cene dia dong, amai lewat ni, kuku meru ini mah, kan ni dong lew, siapa? Memang ni ada jasa cuma ini cuci kain lompo mikan teh dah, hobe, no? Tui dia kau suai ye ji le de, mungkin orang tua mah de, ini pi cendu pi, siapa? Yang jadi ada cuci dia ha, long ni bilik ada biar dia apa, syorah, masyorah, nak kisah, eh? Ini, ini long teh, long teh dia macam mana? Hutan lah, hubatan lah, dibatan lah. Uzen, ini mah caw mah cilai tu, hunia tulu dan lah, dinia tulu dan lah, tuh timbung lah. Tapi macam tu beri ada elu beri. Siapa? Tapi apa bau tu lah? Eh lah, ini sikan ni masih dah, macam mana ngah mah? Ini ni asal sikan masih tu, cili. Hukum juga, peniaya dua cici, cucu ini, amai ini, dua ulah. Kalau hukum tu mula hukum, amakan ini, amang ini, tenangkan lu caya dua, tapi macam tu isi ya. Jual dua awak sih deh, jual dua sura, jual dua awak sih. Amian tak cian ni dah, jual dua awak sih. Ia beri time, wakai mami ni. Cian no? Tapi apa ada lagi? Tenangkan lu sura, ini tu ni jual level lu deh, cian ni jual. Jadi ni aji, ama kan? Cucu ini lirai maluin, lebih amai pun ada lambi tua, amai pun kolusi malulu, dilusi malulu, muni supaya saung malulu ne, betul semua macam itu. Yoga ya lo, kowe ya, dah macam abis leh di lah, hukum ni ni, kau ingat, ti ingat, kau ingat leh lah tu lo. Mogo tu mogo dah. Nenala tak nak hal ini, insi dia sih leh. Sienlah, si itu lama amaiun le. Tapi apa le no? Cio cina tu lah. Tapi, niya semua ha, ini cium cium. Tapi muka tu betul betul.
ไอ้ปกปู่นี่อ่ะอะไรลาပြောတယ်ไอ้ไอ้เฉยกันอ่ไม่ปิดนี้เลยอ่ะซะกะเลีดิกูซะตื่นไปบาดะกะเลีดิเนี่ยลูกจี้เนี่ยก็ไม่ย่าတော့ปิดไล่ดอเด้ตูรอะละกะเลีดิเว้ยပြောเลยเว้ยหึไอ้ลูกจี้นี่ย่าบ่อูมล่ะย่าบ่ครับฮะไม่ย่ากูสู้ตอไปปูละไปเปลี่ยนเนาะย่าบ่อูมล่ะย่าครับจู้ซ้ายเนี่ยย่าไหนไม่ย่าไหน โจ้ได้เอาลุบผู้รู้อ่ะไม่รู้อ่ะที่กะเลดิด้วยสั่นเป็ดหาบ่ดูเลยไม่รู้ครับชินเนาะครับก้าวมีเอ้อผู้ซินโนดุดุยติปริยัตติติเอาลุบบาบ้าจ่องผิดนี่ล่ะแลบ้าจ่องซินเยนี่ล่ะแลบ้าจ่องซุ้ยยุนี่ล่ะแลติเอาลุบอ่ะเอ้ออะคูผู้ซินโนซุ้ยยุหมู่อ้าลุ้งเนี่ยอภิโหบอกยินตีละตมาธิปัญญาโซเรอะซ้องมาปอมมาไล่นาจิตตงหมู่ สุญุตวาโลตีละอัจฉิณีสุญุตวาเดตมาริอัจฉิณีสุญุตวาปัญญาอัจฉิณีสุญุตวาสุญุตวาได้ด้วยโดมาอเผ่ๆก็สุญุหมู่ดิไม่อยู่ล่ะใช่ครับเอ้ยก้าวมีอะคูติบิล่ะติบิล่ะติยินดาโกดีไตท้ามาล่ะเปลี่ยนมาใช่ครับเอ้ยเอ้อล่ะปริปัตติทานะเห็นล่ะกูโกไรตีได้ไตจิ้มมีสุมาปริปัตติทานะณะลงท้ามาตีล่ะมั้ยตีล่ามาปริเวราโซเรตู้เย ยะละก้องนี่กูขันษาป่ายกวินย่ามาหอบล่ะเฮ้ยเอ้อไม่ติเวอภีมังโกไม่ติเวเนี่ยก็สอดติโลย่ามาล่ะถ้าอภีติพี่แล้วจิ้นจั่นญิไม่ใช่เวเนี่ยก็ย่ามาล่ะเอ้อภีแล้วติยามั้ยจิ้นจั่นหมู่แล้วใช่มั้ยส่วนโลยาปั้นနိုင်กูย่าနိုင်ไม่อยากนะเอ้ยだจังอุซินุตรองค์รู้ด้วยตาธนาปณยะ ไอ้ตาธนา300กูอุซินุเนี่ยโกกวยอ่ะอาถะอย่างหอบพี่เนาะไอ้ตาธนา300กูโกกวยอ่ะอาถะอย่างอภิสงมาแก่ดาบดุเลยเสียครับถ้าจ้ะเยรณาบรรณบาสงมาบาดิเลยเสียครับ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 
ရှင်သာရိပုတ္တရာကြီးအကြောင်းမပြောနော်ဓမ္မပရပါဠိတော်မှာရှင်သာရိပုတ္တရာအကြောင်းရှင်သာရိပုတ္တရာဆိုပြီးတော့တုတ်တော်တခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြီဇေတဝံအကြောင်းတော်မှာသတင်းသုံးပြီးတက္ကလာနေတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းဖျားအကြောင်းတော်မှာပဲဇေတဝံမှာပဲသတင်းသုံးနေတယ်ရှင်သာရိပုတ္တရာဘုရောမြတ်ကြီးဟာစိတ်သဘောထားအမတန်နုညံ့သိမ့်မွေ့တယ် ဖြောင်းမတဲ့နှလုံးသားရှိတယ်အဆုံးမကိုကောင်းစွာခံယူတတ်ပါတယ်ပါတယ်အဆုံးမကိုကောင်းစွာခံယူတတ်ဒါရှင်သာရိပုတ္တရာရှင်မြတ်ကြီးရဲ့ဂုံပုတ်တွေနော်အရှင်မြတ်ကြီးကနှလုံးသားကသိမ့်မွေ့တယ်တရားဟောတာကစသူတော်ဘာစိတ်ကိုကြီးပြီးမှဟောတာဟုတ်ပြီနော်နောက်တစ်ခါဖျားရဲ့အဆုံးမပေါ်မှာအမတန်တန်ဖိုးဆိုကြပါစို့ တူလဲမမအောင်မဟုတ်မှားတာပဲကိစ္စလေးတွေမှားတဲ့ကိစ္စလေးတွေရှိတယ်အဲ့တော့လွယ်လွယ်လေးနားလဲအောင်ပြောရရင်ရှင်သာရိပုတ္တရာဟာတထေးဘဝကလာတော့တထေးသားဆိုတာအလိုလိုက်ခံဒီတော့သူကစားကောင်းတောက်ဖွယ်ဆိုအမှန်တမ်းမဲ့အဲ့တော့ဘုဂုတ်လိုပြောရရင်ပွဲတိုင်းပါတဲ့စနေမကင်းနဲ့ကြောက်ကြောပဲပြောကြတယ်နော်အဲ့တော့ တရင်ကျတော့ဆုံးခံကပြန်လာတော့တငယ်ချင်းတယောက်အတူတူဆုံးခံသွားတော့လမ်းမှာတခြားယဟန်တပါးအတွက်အဲ့ဒီစနေမကင်းလေးကိုရွာထဲကလှူလိုက်တယ်အရှင်မြတ်ဘုရားဒါပဲကိုတော်ကြီးတွေ့လှူလိုက်စမ်းအဲ့တော့ဟိုရောက်သွားတဲ့ခါကျတော့ဒီအရှင်မြတ်ကရှာလို့မတွေ့ဘူးမတွေ့တော့မရှိတော့တငယ်ချင်းလည်းဖြစ်နေပြန်တယ်ယင်းလည်းယင်းပြီးတော့ဒီဘုံကလည်းကြိုက်တော့သူကမစားပဲမနေနိုင် แกบ่าตูแลใส่ซ้อมมาพ่อกว่าผู้สอศีลดาริพุทธราก้าวซ้ายหอบพี่เนาะซ้าไปတော့มาผิดฉินเนาะโหกูรอยောက်ละเฮ้างะโหมาตะกะมาอีอ่ะสระเมกินหลุไล่ได้เบ้มะเล่ฮ่าตะเงินซ้าไปกว่าอะก้องเนาะหลุไล่เจ็ดเนี่ยบ่กว่าไม่รู้ก่อนนี่ติสสารอยู่ละก้าก่อนนี่ฉะไปหอดเนาะ
Dilo sana lo lo le le bo kwa le pi pi yo la le me sa pi twa pi sorry be so lo dia kaung ma lo wa ma. Wa lo pi pyatana sha. A lo shin thari boudara naung da ya ma. Oh, nga ma pyu tin ne a lo ko pyu mi twa pi. Eri ma tu ko tu song ma lite. Eri ni ga sa pi do eri mong khe bwe ko tat tat lo ma sa do. Na ji twa da la pyu pyin lite. Najee dua ram ho hu. Shinra. Najee le sura dua da shi le. Shinari bo drama dua da shi la. Mesti u yahan apa ni bisura dua da mesti la u. Eja tuha di ije ha makau ne ije lu ti lai dana balu da. Ha. Asau mari bo ma. Eja lu mian nur le bo gu. Ho bi no. Dari la mahu tu bu dekat di lu me. Tua dia la dia shi lu songa dua da mesura dengan yo no. Shinari bo drama ye. Dengan ga nenek payu payah pin. Era naga kau yang ni dewa ga, songa dua kali naga kau yang ga caca ye ya dengan yang buido, tapi kiri pun lah ro. Cenari bodra, mieno, siapa ada dengan ni ya zonau soi ni deh, belum siapa le, kau yang leh biar. Cenari bodra sura dua payah ya dah nama leh ya doya, tiennya ayama, idre. Kamiaro lo, jodo lo, putu zeni, jodo le balen no. Kamiaro lo, jodo lo, putu zeni soi no, amanan cile ya rugo. Siapa lagi? Ariaria yadula dawola. Ariaria dawon pinjaya itu dah sura dawon. Ada putu sen ayu atau yadu mana dia? Siapa? Kau ya gua ogra pun lade, wangi pun lade, ludo gosle pun lade. Mereka yadu mana? Wen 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 ni. Hei, sekarang dari era yadu mahu dawon. Tetapi lama dahulu ni yadu luai lalu, memang bi muai ni dahulu biway. Siapa? Jauh ada kaum dari macam-macam lah ni, no? Kalau siapa awak rapi bang, biro menua lain nama mulu lalu. Ada kau-kau lain yang lalu ni dia kau. Siapa? No? Tahu mana di? Siapa ni pun ada tahu. Tawon lu kan yutara, di ni di sekarang baru biola le suruh, nak tahu ji? Kau yang ni ya siapa dengan zaman zaman pilih ni suruh, ha? Dulu cici mimi ada dua tiga kama hari dengan orang orang itu, ni zaman yang mana suruh, we ni pilih ni cek, sih sih? Sih. Sih le, dah zaman ni jenuh kerja bawa dia, tapi ya kau nasi ngapa mah dah balik? Eh, lo di tengah orang orang itu, ni ni semua, wujud dua orang macam mana? Tiap pagi dah ni, malay na wujud, tua masa pilih ni ye, nak luar di wini gua lihat apa? Hold on, eh, wini tak kah boleh tu mah pilih balas sura, taru siapa taru sobiyo, leuk leh cibiyo, loya tu api tengah gua tu cah pilih yang, yang biro mah tu api ada le, siapa di dalam sura, pilih balas la pilih, lo kau yang leuk tu api. Jual la, ngor la. Siapa hal eh, tu gua dari pira lupa je dulu. Di kau yang liat tu siapa? Jisah, emdan Liza siapa kau mula? Tu orang kau nule mata. Tiyan eh liat orang zakat dekongu. Tadamiga bepio bepio, dabiga bepio bepio. Kau teh belau ngere lupa bepio bepio. Kau gua dari pira ye. Kau nak kau hati bida apa? Dah macam ini dah macam kucing ni lah, luai ni, nak kau teri pilih macam teri pilih lah, ada kaca ni, di bawah kau, kau ye, saya, jenuh siapa tuan? Eh, lau, dorai buku ni, siapa lagi? Eh, apa tu daro? Pihak siapa daro? Tu cuma bati ni le, dar nanti ni le, diam yo. Pihak semua itu sentawara alene tahu percaya dua, papian cuci orang elu tu, jenak kela, elu gondu buat dulu, elu tujuan gombu di, pihak ini sedari buat nama, cimolom gombu, elu ini buku ini jangan luar ya, mieran cimolnya ni, sedari buat nama, elu tika ni ni, elu mien mien de buku ini, dulu, tika ni ni agak ni, ni yang mesti ku. Hobi no? Edo, ni yang mesti usulah. Dekat tu dobe dia juga tu.
Tuga soma rau. Mati mem yang piu piro. Biar bi tu yakin. Dah mem tu. Bama abye maju. Hoplai. Emdan dika nai ne bokoji getaro. Eri dika nai acau ni tole acau ni piu jaro. Pungna dia. Eri keka pungna sura pungna ne piya dekum dek. Hobi no. Di piya daro di gula dua di pungna dia yanglo ni lau ya. Ero pungna dia uga. Menu sih dari bodra dika nai ne sura. Hodlah hodie emdan dika nai ne tu dulu dulu yai dan ne da bodra dauma. Bama piya ma piu. Alon dika nai ne boko sura. Pungna bahpiu le sura. Menu sesuatu yang malu dulu ni mama ku, pare. Sesuatu yang malu dulu. Cinta ribut aku sesuatu yang malu naik dulu ni mama pare. Sura, amah hoba bu, dekai ku tika naik napa, ngalau piame, ngalau. Eri menu tika naik sura cinta ribut aku sesuatu yang ngalau piame. Udah apa? Pungna apa? Kalau pihak dua le, ni lawan yang lawan cibo, ha lawi, hah? Dua tahun lirik ya, lawan yang lawan cibo so, dah dah nak sahaja dah segala, pihak dah segala. Eh, elah, mah, elah macam tu. Di korea tu, kita lihat ni, ngah lawi apa, ngah yai apa, so yai cibo, yai cibo so yai kain dah nanti dulu eh, hmm? So kami boleh dari tanya uno. Obalai, elah huai, lupa apa mesuma, lupa niye, lupa jibo suro, lupa siaw, lupa kainane, dulu eh, elah mana cichar, sekarang ibu tera, doa cera, mana mienziam, so video, tawat timu le, songan jual la, sekarang ibu tera kurang mianji, songan jual la, puna, nauka atali cangla itu video, nau jogong kare, ahong luai bi piye bi. Kau pelai. Sebentar ini bodoh lah. Siapa songan jual orang? Kalau aku loh ya. Anehnya koi koi kano anehnya biar sama boh. Tapi sebentar ini bodoh lah kalau macam dia. Tapi bayi video tu tapi kau lama cakap awak ting video. Nauka betul ya itu lo le dah macam. Kau bina. Nauka betul ya itu lo le dah macam. Tukar video tu langsung sejauh apa. Si sobo ni ni dah dah. Siapa lagi? Betul yai dah le, ngau betul lau lai dah le, balau dah le logo, jiu. Tua tu amat eme, kalau dah itu lau asen lau ne, betah video, dari lihat, bisa jawab. So naukan ni, ayah baya yai le de pungnaga, kalau soye, hobo ku hancur piat wara, thoda ku piat me, taman lu soye, hobi no? Piat yai matu ibu soye dau, betul yai dah le, jiu bi aw, jiu lai oma. Aku sendal ni baru nak guru mengajar, nalu nama. Di lada mari pinya, belau kenyuan ni dah lelu soye. Lawa dari lemelu. Hobi no? Eh, piat mana hanya kau cai biru, tapi kalau bai biru, ini ni ya ya, saya cua dua lagi dah. Naga puna, belau mana ni nai no ule. Sekarang ni bodoh orang lembut itu, tuah tergolong cecet atau pula, kuat biar jula, yang nyuwe lah, betul balau lagi mangu, mati lagi, mati lagi. Sekarang, eh lah, apa nanti kan, biro nanti kan segala ni cuaca macam, payah ya semua dah, hobi no, payah ga, kau yai tu kau biar yai lu biar dah lah. Kau saya tu kau pihon saya lu biasa lah. Kau ni kau tu kau pihon ni kau balu biasa lah. Balu kain. Tikan kain ni. Cina lo? Tikan jenis apa ni ni dia? Jiu. Tikan ni sura tila masih betikan lu yam lah. Tamari masih betikan ni lu yam lah. Kau sekarang ni boleh nak open ni awal ni dah. Lengko masih usur tamari amanang kau nol. Nah, dah kau ye kai ini lagi, macam yang orang sahun cinta ni tidak, si masih. Tama hari yang je mubah mubah. Dah kah senjena mubinya, ah kau makau.
ปัญญาก็ตะคานะแท่งชุบไล่ลูกบดุยยยยบาลุลูกดาอาจารย์เตียเนี่ยจุเตียผิดพี่รอผิดครับอ๋อปัญญาก็อุ้ฉะไล่แต่คาจ้ะรอสิทธิ์แท้มาบ่มาขันซ้าหยังจริงครับใช่ครับเสียตาดิพุทธราโธตะผิดล่ะผิดครับโธตะไม่ผิดหรอกโลภก็ไม่ติไล่แต่โมหะฤทธิ์ผิดนี่ลูกล่ะครับจีนะล่ะครับครับถ้าเพียงตู้มาตริแลสิไม่สิสิครับวริยะวะ ปัญญาอ๋ออะไรตริพุทธะปัญญาฤทธิ์เนี่ยตีลาตมาริปัญญาไตขะ3อย่างกูก้าวสัวเก้งวะท่าได้หลูซะรอแลกูไม่จิได้แม้นอกก็ย้ายไล่ได้หลูอ่ะอริยะปกโกเมียจีตรีเนี่ยตั้วนี่ได้กิเลสตากုံค้านนี่ได้ปกโกกูย้ายไล่ตาผิดจริงจังตู้มาอเปจีไม่จีจีไม่จีชื่อหยงบ่อเปอลนจี จีรตะโกลงมี้หลองตะโลฉิฉิตอกปูลาละฉะฉิงยีเนปูลาไปบะโลมะมะเนไหนน้อโลตะคาเรปี้พี่รอศีลตาริพุทธราอศีพะเนบาวงพะเนบาวงพะปี้ไล่พี่รอชีเตเรยะเนฉีรอซงอุไคพี่ฉีตะลงแท้พี่รออศีพะตะบี้รออปิอาตีขันมาพะตะบี้รออปิอาตีขันมาพะโคราก็ศีลตาริพุทธราโดธะถั่วลงมาสู่เรปုံนาอะหุท้นนลุนี่ ทีนี้ศีลตาริพุทธราก็เอ๊ะๆๆเว้ยตะกาเนี่ยบาเจ้าเนี่ยง่ากูต้องบันนี่ล่ะนี่หุบล่ะเฮ้ยหุบดิล่ะต้องบันนี่ล่ะโคอ่ะยะคุณน่ะย้ายตาบะดูมาไม่ตีတော့ต้องบันน่ะแล้วบาเจ้าต้องบันมาไม่ตีกูสรุปบาเจ้าเจ้าง่ากูเดี๋ยวเราต้องบันเนี่ยล่ะแล้วตะกามามาพะอ่ะเด้ซ้อๆก็อาศีเมียพะอ่ะกูตะบี้တော့นอกจ้อก็นี่ย้ายตาตะบี้တော့บาพะ เอออาศีพญาหาอมตันตีขันနိုင်เนี่ยดอดะอมตันกินเนี่ยลูกลูกเมียก็ပြောจ้ะတော့ตะบี้တော့มะคันจินน่ะอาศีพญาดอดะผิดอ๋อย้ายปะเมย์สู่ပြီးတော့ตะบี้တော့สิ่งขอย้ายแค่ล่ะพะยะหุบล่ะเอออาศีตาริพุทธะมะกูรอเมียจีอ่ะดกาชื่อสิเด้เบลูอาจารย์จ้องเว้ยย้ายติผิดบาสิติ่นปอมางาอเป็ดไม่อยู่ขွ่นหล่นเด้ จีซันบดุโลตูบ้าจ่องตะหลอกขွ่นหล่นနိုင်น่ะเอ้ตะလုံးเนี่ยပြောยินตาธนาตีนี่โลเปลี่ยนပြောจีบาตาธนาตีนี่โลครับตุตีละอเป็ดขันธ์ล่ะตมาธิอสุยุคขันธ์ล่ะ ปัญญาอสงชุ่งขันธ์ล่ะครับดาဖြင့်ทุกขันธ์ากูเนี่ยตีละตมาริปัญญาบาโหထိမ့်ตัวล่ะครับโจกิโลนาแลเอาลงมาครับหึกูนี่เสียเนี่ยเมียตรัวว่าโนย้อมแหวผอกกายงกันไปมะเนียอูล่ะไม่ได้ครับเออถ้าเมซ่าเลยสรแล้วตะลุษาตะนัสสา อลนซงตบวะสาหอกล่ะครับไอ้นี่ตนัสสาตบวะสากะเลตั่วเนี่ยตีละอเป็ดขันไล่ย่าตันเยล่ะไม่ได้ครับสิ้นซาบาตนัสสายิกขันเนี่ยโกตันตันมายาชิเมตีละเนี่ยเบหาก็อเยจีเลยครับแกตบวะสายะลาเมซี้ใสเนี่ย ตีลาเตียะเนี่ยเบหาก็ปูပြီးတော့မြင့်မြတ်တယ်ဒါဖြင့်တဘွားစာရရှိလာမဲ့စီးစိန်နဲ့တီလဘာကိုတန်ဖို့ထားတဲ့လဲတီလဘာကိုတန်ဖို့ထားတယ်အဲ့ဒါသာသနာအဲ့ဒီတန်ဖို့ထားတဲ့နှလုံးသားသူတော်ကောင်းတို့တန်တန်မှာဂိမ်းမှာသူတော်ကောင်းတို့သာသနာတီတဲ့ပုံကိုဖြစ်မှာရှင်းလားဒါဖြင့်တီလသာသနာတီအောင်အားထုတ်ဖို့လိုအပ်မလိုအပ် ဟုတ်ပြီပညာသာသနာတီအောင်အားထုတ်ဖို့ရောဟုတ်ပါဘူးတာသနာဆိုတာအလိုလိုတည်တာလားတည်အောင်လုပ်မှာတည်အောင်ပါဘူးအေးတည်အောင်ဘယ်လိုလုပ်လဲဆိုပရိယာပရိပပရိဝေဒမှတ်ထားမှတ်ထားသာသနာတည်အောင်ပါလေလဲလုပ်ရတယ်ပရိယာပရိပပရိယာပရိယာဆိုတာတည်အောင်လုပ်အဆုံးမကိုတည်အောင်လုပ်တယ်အဲ့ဒီတည်အောင်လုပ်လာရင်ကိုယ်တဏ္ဍာမှာသာသနာအနှဲငယ်ကိန်းလာပြီဟုတ်ကဲ့လား မသိတဲ့လူနဲ့သိတဲ့လူဘယ်သူကပို့ပြီးသီလသမารိပညာပြည့်စုံလဲအေးတချို့က
ตางาวาวนี่ตัดผ่านนี่แหละอะกุโตมันไม่ติดมันติดแล้วตู้เยเยไปลงนี่แหละตีตั้วได้ปกโกจะเยเยลงตีล่ะไม่ลงหรอกจ้าๆอุเซนโตตางาวาวนี่มาตั้วห่อกูเลยโหเบิกกะดกมะยี้ดิงาบ้านเสร็จเลยเสร็จซี้ลงไปเนี่ยตะแต่ลงตูรุดีอลุลงซานี่ล่ะช้ําตาไล่ตาจิจิเตะเอ้อน่ะดกมะยี้อ่ะอุเซนเตียนาพี่တော့ ไอ้เสร็จเหลีดิกูอกုံปิดทาแกอมูฤดิสวยดิเนนโลเฉียนเอาจังกูโทษพี่ล่ะพี่เจ้ามาลากระโดดเลยซ้นลาลากัดเชิญพะเนี่ยจีซูจี้ไล่ตาโบสินบองเสร็จกระเดะก็ตะบี้ดอรู้ว่างาพั้นเนี่ยอลุเนี่ยจี้บัวลาล่ะงาพั้นน่ะอากุโตมั้นกูไม่ติดหูเชิญล่ะเชิญครับเออใบก็တော့ปินเลยได้งาพั้นน่ะสรอกอากุโตมันไม่ติดหูพอ บ่ก็တော့ปินเลยแล้วไม่ใช่เอ็นแล้วไม่ใช่งาไม่ย่าบ่เนาะได้แม้ปวยซ่าเหล่นน่ะอากุโตมั้นกูไม่ย่าบ่ปวยซ่าฤเหล่นน่ะอากุโตผิดล่ะผิดครับฮะผิดครับอ๋อติเด้อเนาะ ตบบาล่ะตบบาล่ะมุตาไม่ผิดอ๋อกุปริยะเนี่ยกูโจษาตะหลอกไปเปล่าไปอ่ะสิเอ้อเอศีพญาก็เลยตะบี้รอดูว่าย้อมสู่เวรสู่จีนั้นหลุดออกตาเว้ยเนี่ยบาผิดผิดหลุเลยตะกะมายีลูกอุเซนเปล่าไปมั้ย อภิผิดแต่ไม่ผิดผู้สรแล้วพญาก็เลยช่อป่อไปลูกไม่อยากอุเซนโนก็เลยช่อป่อไปลูกไม่อยากดีเตียรี่กูพญาแลเปลี่ยนลูกไม่อยากอุบรีหม่ายเห็นบดุมาเปลี่ยนไม่อยากอุบรีหม่ายเห็นบดุมาเปลี่ยนไม่อยากครับเชื่อล่ะเชื่อครับพอดีอำมันเตียรี่กูพญาก็เอ๊ะเมฆอ่ะ ตุรบาเป็ดเปียงอ่องลุกตามาไม่หุบตาเว้ยกวยดีเหล่นดาเลยก็อเปนไม่อยากบ่ครับไม่อยากบ่ครับพญาก็คว่นลุกไปลุกยะล่ะไม่อยากครับพญาถั่นตั้วคว่นปันลุกไม่อยากครับอเป็ดดิมาซะเนี่ยดิพญาถั่นวนชะไล่อยู่เนี่ยไม่รู้อเป็ดดิจี้ดล่ะจี้ครับตบบาดล่ะครับดาวหมู่ออกาซาออกาซาตับบะโดซาคะไถ้นออเป็ดโตกูเปี่ยวบาซิจิงอโจงาซะรอกระโดดอยู่เนี่ยไม่เปี่ยว นอกจากอเป็ดดิจู้หลုံกูมาซุโลอเป็ดดิผิดตัดบาละโลตริยะยုံกระโดดค้านน่ะนะเลยตะล่ะตะบ้อป่าวตะล่ะอะกูရှင်ตาริพุทธราขွ้นลุดเดห้อดเดขွ้นลุดไล่ตาขွ้นลุดตาเปตูย้ายเดอากุโตอเป็ดกูรอตูค้านมาละไม่ค้านอูล่ะရှင်ตาริพุทธราช่อไปไล่ลุไม่อยากดิอเป็ดนี่อกลงแกทาไล่บากว่างาตูรอก็ไปงาอยู่ทาไล่มั้ยซุโลไม่อยากจีน่ะตะล่ะ เอ้าน่ะขณะๆอุเซนโหลาลาพี่တော့ဈေးစစ်ကြတယ်မလေးငွေတို့ပေးတာအစိတ်တိုးယူတာနဲ့သုံးချတိုးယူတာဘယ်ဟာအကုသို့ဖြစ်တုံးဆိုတော့အဲ့ဒါလဲငါနဲ့မဆိုင်ဘူးဟင်ဥเซนတို့ကကုသို့အကုသို့အတိုးလျှော့လုပ်ပေးလို့ရလားမရပါဘူးအမလည်းသူ့မင်္ဂလာလာပြီးတော့တချို့အဲ့ဒါလာပြီးနည်းနည်းလျှော့ပေးလို့မရဘူးလားတဲ့သဘောပါလားဖျားတောင်လျှော့လို့မရဘူးအပြစ်ဖြစ်တဲ့အလုပ်ဆိုအပြစ်ဖြစ်ကိုရှင်းရပါ
ကိုလှုပ်သမျှကာယကံဝစီကံမနောကံနိုင်ကိုတိလပြည့်စုံအောင်ကြိုးစားဖို့လိုအပ်မလိုအပ်လိုပါဘူးခင်ဗျာအဲ့ဒါစိတ်ဓာတ်ခွန်အားတွေကိုပြန်ပြီးတော့အားတင်းညာစမ်းပါမှန်ပါဘူးခင်ဗျာငတ်သေးရင်တဘဝပဲမှန်ပါဘူးဟင်ငတ်သေးရင်တဘဝပါခင်ဗျာတိလပြည့်ရင်ဘဝများစွာသေတော့မှန်ပါဘူးခင်ဗျာတိလပြည့်ရင်ဘဝများစွာသေတော့ဥပမာလွယ်လွယ်လေးပြောပြမယ်ဒီဘဝမှာငတ်နေလို့ခိုးစားတယ်ဆိုကြပါစို့တော်ပြီနော်စီးစိမ်ဥစ္စာမွဲလို့မခိုးအောင်လားခိုးတယ်ခိုးစားလိုက်တော့ဒီဘဝတော့စားရတယ်ဒါပေမဲ့နောက်ဖြစ်လျာဘဝမှာဒီပုဂ္ဂိုလ်ဒီထက်ငတ်တော့ဟင်ဖြစ်လျာဘဝမှာဥစ္စာမွဲတဲ့ဘဝပဲဖြစ်ရမယ်တဲ့စီးပွားဥစ္စာရှာလို့မရဘူးတဲ့တောင်းစားတောင်းပေးမဲ့လူ
မရှိဘူးတဲ့ဟောအခုငတ်နေတာတဘဝတည်းရဲ့သွားခိုးမိလိုက်တော့ဘဝများစွာဆက်ငတ်တော့ရှင်းလားကိုစည်းစိမ်ဥစ္စာမမြဲဘူးရလာတဲ့စည်းစိမ်အမြဲတမ်းရန်လောက်ခံရတယ်အခုအဲ့ဒီအကျိုးဆက်ကလေးတွေခင်ဗျားတို့ရှိမရှိရှဲပေါက်တာပုံဝင်လင်းလင်းပြောရဲလားပြောရဲဘူးဟင်ကြောက်ရတော့ကိုကြွားရဲလားအဲ့ဒီအကျိုးဆက်တွေရှိနေတယ်ရှိပါရှိပါအာရဏနာနာအကျိုးဆက်လဲမှုသာဝါရာအကျိုးဆက်ကောကိုဥပရိယုတ်ကိုအိမ်မှာမှန်နေပြန်ကြည့်တရားမှမတန်ဘူးကျုပ်ကစားကျုပ်ကစားချင်းလားပြန်ကြည့်ပြန်ကြည့်အဲ့တော့ဦးဇင်းတို့ကတော့စာပေတွေများစွာလေ့လာရတဲ့လူဆိုတော့ဘယ်လိုဥပရိမျိုးကမှဘာဆိုတာသိနေတော့မျက်ခုံးကဘယ်လိုမျက်လုံးကဘယ်လိုအင်္ဂဝိဇ္ဇာနေရကြည့်တော့ကိုယ်မှချီးမွမ်းလောက်တာတကူရှင်းတယ်နော်ကိုကိုလည်းအင်္ဂါအချိုးအစစ်ကြည့်ပြန်တော့လေအကုန်လုံးရွဲ့ပြဲရွဲ့ပြဲနေဟင်ပြပြခါခါပြောတာမဟုတ်ဘူးကိုကကိုသတိထားကြည့်အောင်ဟင်ဟိုမှာစိတ်ကောင်းစေတနာကောင်းနဲ့ပြင်နေတဲ့နိုင်ငံတွေကြတော့လူတွေအစကြည့်လိုက်ရင်လန်းဆန်းနေတယ်အဝတ်အစားကြည့်တက်ရက်နေတယ်ကိုဗမာပြည်မှာဘယ်တရားပွဲတက်လာတက်လာချွေးစောတဲ့အသက်အောင်ပြီးတက်ဟင်ခေါမကြိုက်တော့လူအုပ်ထဲသွားငွေပြီးတော့တခါလဲတန့်ရှင်းအဖို့စာညှိုးနှောင်းတော့မရှိဘူးသူများတိုင်းပြီတော့ပါလားအဲ့ဒါဘာဖြစ်လို့လဲဆိုတော့တို့မှဘာတွေဆုပ်ယုတ်လားသီလာမာနီပြင်းတာကျင်းတ်သလားကျင်းတ်ပါဘူးအဲ့ဒါအဖြေပါပဲတတော်ကောင်းတို့နှလုံးသားထဲမှာနှစ်နှစ်ကာကာခံစားပြီးတော့ကိုယ့်ဘဝကိုမြင့်တင်နိုင်အောင်ကြိုးစားဥစ္စာဆုံးရှုံးရင်ဆုံးရှုံးပါစေသီလတော့ရှင်းသလားရာဓုဆုံးရှုံးရင်အဲရာဓုသမားလည်းဒီထက်လာမှာမဟုတ်တော့ပြောနေအဖို့ပါပဲနော်လာတဲ့လူပဲပြောတာကောင်းပါလေရှင်းသလားဥစ္စာဆုံးရှုံးရင်ဆုံးရှုံးပါစေနောက်ဆုံးကုန်ကုန်ပြောမယ်မိတ်ဆွေဆုံးရှုံးရင်ဆုံးရှုံးပါစေကျင်းရသလားဘာလို့ဆိုတော့မိတ်ဆွေကလည်းမကောင်းတဲ့ဘက်ကြတော့သိပ်ပေါ်တာဟုတ်ဗျာအယသမအယသမချင်းချင်းမညီညွတ်ဘူးလားမညီညွတ်တယ်မတောက်တော့ပါဘူးဆိုမှငါတိုက်မယ်လို့တာရှင်းသလားတောက်ချင်ပါလေဆိုအယဘိဘယ်ဖိုးပေးမယ်ကောင်းမရှိဘူးကျင်းတ်သလားအဲ့တော့မိတ်ပြတ်သွားမှဆိုလို့တောင်းရင်တောင်းနဲ့တော့မွဲရောကျင်းတ်တယ်နော်ဒါဖြင့်အဓိကသူတော်ကောင်းတို့တန်ဖိုးထားမှာပါလေအဲ့တော့အခုရှင်သာရိပုတ္တရာကိုတော်မြတ်ကြီးဟာသူသီလသမာဓိပညာကိုနောက်ကပြင်းပြင်းထန်ထန်ရိုက်ပြီးတော့နာကျင်အောင်လှုပ်တာတောင်အပြက်ခံအဲ့တော့ပူလောင်နေတဲ့ပုံနာဟာချက်ချင်းပြေးလာတဲ့ပြီးတော့ကြော့ခွန့်လို့ပါဆိုတော့တကားတဲ့ဘာအကြောင်းကြောင့်ဖဲရိုက်ရိုက်ဘာလို့တင်းကိုငါခွန့်လို့ပါတယ်ခွန့်လို့ရင်ရှင်ဘုရားရဲ့တဲ့တပည့်တော်ကတ်တဲ့ဆွန်ကလေးတော့တုံးဆောင်ပါအောင်ဘုရားဆွန်ကတ်ပါရစေဆိုတော့တပိတ်ပေးလိုက်တပိတ်ပေးပြီးပုံနာကသူ့အိမ်ထဲကြွသွားတယ်အိမ်ထဲပင့်သွားတယ်ဟိုရောက်တော့ဆွန်ထဲကတ်တယ်အရှင်ဘုရားဒီမှာပဲဖုံးပေးပါဗျာဖုံးပေးတယ်သီခံပုံသီခံပုံเนาะဖုံးပေးပြီးတော့ပြန်ထွက်လာတဲ့အခါအဲ့ဒီတည်င်းကိုသူတို့ရှင်သာရိပုတ္တရာပုံနာအိမ်ထဲဝင်သွားတဲ့အချိန်မြို့ထဲမှာပြန့်သွားပြီဒီပုံနာကရှင်သာရိပုတ္တရာဆွန်ခန္ဓာကိုရိုက်တယ်အဲ့တော့ငါတို့ဆရာတော်ငါတို့ဘုန်းကြီးကိုရိုက်ရမလားဆိုပြီးတစ်မြို့လုံးအုံအုံကျက်ကျက်နဲ့လာပြီးပုံနာကိုအမဲပြဲမယ်ဟုတ်ပြီနော်ဒီပုံနာကိုငါတို့တစစီဖျက်ပြစ်မယ်လာခဲ့ဆိုပြီးလာတော့ရှင်သာရိပုတ္တရာသိတယ်ဆွန်ခန္ဓာပြန်တော့မယ်ဆိုတော့ယောဆိုပြီးတော့ပုံနာကိုတပိတ်ပေးပြီးအိမ်ထဲကထွက်တော့တပိတ်ကလေးပိုက်ပြီးတော့နောက်ကလိုက်လာတော့လူအုပ်ကြီးကရှေ့မှာဝိုင်းထားရှင်သာရိပုတ္တရာရဲ့တပိတ်ကိုပိုက်ထားတော့ဟိုကလှုပ်ဖို့ကခက်တယ်ကိုယ်ဆရာတပိတ်ရှိနေတာဟုတ်ဒီလိုလေးလက်မှတ်ထားအောင်နော်ဘောခမရူကသပိတ်ကွဲကွဲဘာကွဲကွဲလှုပ်ချင်လှုပ်နေတာဘူးသဘောပါလားသပိတ်ပိုက်ထားတာနဲ့ဘာမလုပ်ဘူးရှင်ဖျားတဲ့ရှင်သာရိပုတ္တရာကိုသူတို့မခံနိုင်တော့ဘူးဒေါသတွေဖြစ်နေပြီပြေပြေလို့အဲ့တော့ရှင်ဖျားသပိတ်ပြန်ယူလိုက်ပါဗျာ
ဘုန်းကြီးကိုလာခိုင်းကြီးညိုတယ်လည်းပြောသေးတယ်စဉ်းစားတော့ဘယ်တခါတည်းကြည့်တယ်သူတို့အမတန်ကြီးညိုတာဘုန်းကြီးဟုတ်တခါတည်းလာကြိုတဲ့အချိန်ဒီကကြွလာခိုးဘက်ကားလေးလိုက်စီးပြီးပါဗျာဆင်းဘုန်းကြီးတည်းကဆင်းဟိုဘက်တက်ခိုင်းတာဟုတ်ဘုံငါဒီမှာအစင်မပြင်းနေလို့လားမေးကြည့်ရတယ်ငါငါပြေးပါတော့ကွာမဟုတ်ဘူးဟိုဘက်ကြွပါဗျာအေးကြွဆိုကြွပေါ့သဘောပါလားသူတို့ကြည်ညိုဘုံကတမျိုးဟင်ကိုဆရာသမားရေလို့အလေးအမြတ်ပြုရမယ်ရေလို့မသိဘူးသူတို့ခိုင်းတာလုံနေရတယ်ဒါဦးဇေတခါတည်းကြဓမ္မုံဆရာလေးနော်ဘလောက်တကောကြည့်တဲ့လူဖြစ်ဖြစ်ကွာဘလောက်ချမ်းသာတဲ့ကောင်ဖြစ်ဖြစ်လို့ဓာတ်ပုံစရာခိုင်းသမျှလောက်ရတာခိုးဘက်တို့ပါအောင်ဆိုတို့ရပါဒီဘက်လှည့်ပါအောင်ဆိုလှည့်ရပြန်နည်းနည်းခမ်းမမထားထားရပြန်ခေါင်းလေးတဲ့ပေးပြတဲ့ပေးပါအောင်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ပုံတော်တွေဟာတကယ်ပြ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 လိုအပ်ချက်နဲ့ပြည့်စုံအောင်ပုံတော်မရခဲ့ဘောက်ဆိုဓာတ်ပုံစရာဆရာတော်ကိုရက်ရမှာအမတန်ယူတည်လေးစားသူဖြစ်တော့ကြောက်လို့တဲ့အဲ့ဒီခေတ်ကခုခေတ်တော့မေးစီတောင်မကန်ယုံတမဲသဘောပါလားတန်ဃာတော်တမတန်ဃာတပားကိုပြန်ခိုင်းတဲ့အပြစ်များပြန်စင်းစားကြည့်ကြအောင်တချို့တရားဝဲလာပြင်းတဲ့လူတွေကပြောသေးတာကိုတော့တရားဟောခိုင်းအောင်မဲတဲ့ယွာပင့်ပြီးတော့အဲ့ဒါကျွန်စကားရှင်းလားဒီယဟန်တန်ဃာကိုအဲ့ဒီစကားပြောလိုက်တာဟာဖြစ်လျာဘဝမှာအမျိုးယုတ်ဘဝကိုရောက်တော့မယ်ကျွံဘဝကိုရောက်တော့မယ်တနာလို့ပြောတာဥစဉ်တို့ကဘလို့ပြောပြောသိခံနိုင်တယ်ရှင်းလားအဲ့ဒီချိန်တွေမှာဥစဉ်တို့ဘာမှမတုံ့ပြန်ခဲ့ဘူးပြုံးနေခဲ့တာထိုင်းဆိုထိုင်းထားဆိုထားဩမသိရှာကြဘူးခွတ်လွတ်တယ်အခုပလင်ပေါ်မှာပြောတာတခါလေကြတချို့ကပြောသေးတယ်ဟိုက်ကိုတော့ရှိသေးတယ်တတိထားလုံတော့တယ် तू ကပလင်ပေါ်ရောက်ရင်ပြောမှာပြောတာဦးဇင်းကရှုံချခြင်းလို့လားဟုတ်ပါဘူးဗျာအမလေးဗျာနော်လှုပ်ရတာတခါတည်းကျတော့အဲ့ဒီလိုက်ဖြည့်ရှင်းနေရတာ ਨੇ တရားဝတ်တော့မပြီးတော့တကယ်စေတနာမတိသေးတဲ့လူတွေလည်းတိသွားအောင်နောင်အမားတွေလည်းထပ်မမားရအောင်ဦးဇင်းတို့ဘက်ကအဲ့ဒါလိုလာလို့လို့ဦးဇင်းတို့ကိုပုတ်ခတ်လို့ရှုံချလို့စော်ကားလို့နော်ပိတ်ပင်လို့တားဆီးလို့နှောက်ရှက်လို့ဦးဇင်းတို့အတွက်ဘာမှမဆုံးရှုံးလာရိုက်ခတ်လာသမျှဥစဉ်တို့သည်ဖျားသားတော်ပိသစွာဒါငါ့ကိုလက်ချင်ပေးနေတာပဲလို့သီးခံပြီးတော့ကိုယ်သီလသမာဓိပင်ကိုပညာကိုသာဖြည့်ကျင့်နိုင်အောင်ကြိုးစားနေတဲ့အတွက်ကျို့တို့ကလောကဏတစ်ခုလာတိုင်းအမျက်တစ်ခုထွက်တယ်ဗျာသို့တော့မိမိကိုအကြောင်းပြုပြီးတော့တပါးသောပုံကိုယ်တွေဆုံးရှုံးကြမှာနစ်နာကြမှာပျက်စီးကြမှာကိုစိုးရိမ်လွန်းတဲ့စိတ်နဲ့ပြောတာရှင်းသလားပြီးတော့အကြောင်းကကိုတပားတည်းမဟုတ်ဘူးခင်ဗျားတို့ကိုကိုွယ်နေကြတဲ့တန်ဃာတွေအများကြီးအဲ့ဒီအများကြီးမှာအမားကြီးတွေဖြစ်အောင်ဖြစ်ကုန်ကြမှာစိုးလို့ရှင်းရလားအဲ့ဒါအခုတင်မလူအုပ်ကဟိုမှာသာသနာကိုစောင့်ရှောက်ဖို့ဆိုပြီးလာကြတာငါတို့ထုံးကြီးကိုစော်ကားရမလားဆိုပြီးလာကြတော့ရှင်ဘုရားသပိတ်ပြန်ယူတယ်ခင်ရှင်သာတိပုတ္တရာကိုခိုင်းတာသပိတ်ပြန်ယူဖရာရိုက်ချင်လာပြီပုံနာကိုသောပါသလားအဲ့တော့ရှင်သာရိပုတ္တရာအရှင်မြတ်ကြီးကမေးတယ်နေသားမအောင်မင်းတို့ကဘာဖြစ်နေကြတာလဲတဲ့အရှင်ဖျားကိုရိုက်တာဒီပုံနာလားတဲ့အေးပြောတာပဲဟုတ်တယ်လေ तू သိတာမှမပွင့်နဲ့ရှင်သာရိပုတ္တရာသိလားမသိဘူးလှဲ့ကိုမကြည့်နိုင်ဘူးဘယ်သူရိုက်တယ်မသိဘူးအေးပြောတာပဲအဲ့ဒါအရှင်ဖျားတပည့်တော်တို့ကိုရိုက်ထားတဲ့အရှင်ဖျားတို့ကိုရိုက်ထားတဲ့ပုံကုံမလို့တပည့်တော်တို့ပြန်ဆုံးမှမလို့တပိတ်မြန်မြန်ယူပါဖျားနေသားမအောင်တကားတို့ရာတဲ့ဒီပုံနာရိုက်တာကငါ့ဟုလားမင်းတို့ဟုလားတဲ့ဘုသူရိုက်တယ်အရှင်ဖျားဟုပါဖျားဒါကျုပ်ကပြင်မောမလို့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးလေးစားလွန်းလို့ရှင်ဖျားဟုပါဖျားပြောတယ်ဟိုဒေါသဖြစ်နေတယ်လို့ကိုတော့ဟိုကိုတော့ကိုလုံးမှာပေါ့တော့ပါလားဟုတ်မှသပိတ်တောင်ပြန်ယူပါလို့ရိုင်းဆိုင်နေတဲ့ပုဂ္ဂိုလ်ကဘယ်လို့မှလက်ဥချီပြောတော့မှမဟုတ်သေးကြတယ်ကိုတော့ကိုရိုက်တာလို့ပြောမှာပေါ့အေးလေသူရိုက်တာကငါကိုတဲ့ငါကသူ့ကိုခွင့်လို့ပြီးပြီမင်းတို့ကဘာကိစ္စရှိလို့လဲတဲ့ဟုတ်ပြီနော်
အယိုင်ခံရတဲ့ငါကခွင့်လွတ်ပြီးပြီလေကွယ်တဲ့မင်းတို့မှာဘာကိစ္စရှိသေးလို့လဲတဲ့ပြန်ညာအကုန်ပြန်လွတ်လိုက်တယ်အဲတူတူပြောကြပါစို့ပြန်လွတ်ပြီးတော့မှရှင်သာရိပုတ္တရာကဲသပိတ်ပေးသွားမင်းအိမ်နဲ့ချမ်းချမ်းသာသာနေတော့ကြောင်းပြန်လာဒီတော့တရင်ကအေးရတယ်အဲ့ဒါအကောင်နေကတ်လို့အဲ့ဒီရဲ့မိရအဲ့တိုင်းပဲဒီဘက်လာဒီဘက်လာနော်အဲ့ဒါအသာသာသူကညှော်နမ်းမယ်နော်မိတော့ကလေးတွေထွက်မယ်ဘာမှမဖြစ်ဘူးတုံပေါ်ကြီးအဲ့တော့နားထောင်ကိုညှော်ရတော့နမ်းနေတာပေါ့အာယုံပြတ်လို့မရဘူးနားထောင်နော်မှန်ပါဗျာအမလေးဒီမှာချွေးတွေတန်းနေတယ်ခင်ဗျားတို့ပြောနေရတာအာယုံစိုက်နိုင်အောင်လို့အဲ့တော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးသတင်းကဘာပြန်ထွက်လာလဲဆိုတော့လူတွေကမြို့ထဲရွာထဲမှာပညာရှိများပေါ့လေသူတို့ကိုသူတို့ပညာရှိလို့ထင်တဲ့လူတွေကဥစဉ်ရတယ်ဒီလိုပဲသုံးတော့အမှန်တိုင်းပြောလို့လည်းဥဒုမင်္ဂလာကိုမတဲတယ်လို့တော်တော်များလာပြီသိလားအဲ့တော့အခုသူတို့ကိုသူတို့ပညာရှိလို့သုံးသတ်တဲ့လူတွေကဟုတ်တယ်အခုခေတ်မှာလဲဒုရကာလိုက်ဝေဖန်နေတဲ့လူတွေရှိတယ်သူတို့ဝေဖန်တဲ့စကားကလည်းမှန်သလားဆိုတော့မမှန်ဘူးအခုလည်းအဲ့ဒီမှာရက်ထဲရွာတွေကပညာရှိရောင်ရောင်ပုံကိုတွေကဟာရှင်သာရိပုတ္တရာကသူ့ရိုက်တဲ့လူကိုတောင်ကာကွယ်ပေးလိုက်သေးတယ်ဟုတ်ပြီနော်သူရိုက်တဲ့လူတော်ကာကွယ်ပေးလိုက်သေးတယ်အဲ့အင်ကဆုံးကိုစားတဲ့ဒါသာသနာဖြစ်တာပဲဒီပုံသားကနောက်ရောက်ရောက်တက်လာတော့မှာပေါ့ဒီတမားအရိုက်လို့ဘာမှမဖြစ်ဘူးဆိုနောက်အပားတွေပါထဆော်ပုံတော့မှာပေါ့အမေပညာရှိတွေကသဘောပါလားဟမ်စဉ်းစားနော်စဉ်းစားနော်အဲ့တော့ယဟန်တော်တွေထဲမှာလည်းပုထုဇဉ်ယဟန်တွေရရှိတော့အာဓာတော့မခံနိုင်ဘူးရှင်သာရိပုတ္တရာမှားတယ်ဒီကောင်းကိုပြက်ပြက်သားသားနှိတ်ကိုပြစ်လိုက်မှဆုံးမပြစ်လိုက်မှနောင်ကျင်သွားမှာပေါ့ဟုတ်ကဲ့လားဟိုယဟန်တော်များအဖွဲ့စည်းရလည်းထလာလူတွေတွေကလည်းထလာအဲ့ဒါအုံအုံနဲ့မကျင်နိုင်ဘူးဖျားသွားတိုင်းပဲတော်သေးတယ်ဗောဖျားရှိလို့တော့ခုခေတ်လူဆိုသမရပြောတော့ဘာမှအရာရောက်တာမှမဟုတ်ပဲသဘောပါသလားအဲ့တော့ထားအဲ့တော့ဘုရားသွားတိုင်မယ်ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကြောင်းတော်သွားတော့ဘုရားကကဲမေးပါပြီတူတူပဲပြောကြပါဆိုအချိန်ကလည်းလွန်နေပြီဆိုတော့ခြေသားတို့တဲ့ဘာစကားတွေမြတ်မင်းတို့ပြောနေကြလဲဆိုတော့မမဘုရားတဲ့ရှင်ဘုရားရှင်သာရိပုတ္တရာကိုရောမြတ်ကြီးဆုံးမအောင်ဘုရားဟာမရှင်သာရိပုတ္တရာတော့ဆုံးမရအောင်မလဲနော်အဲ့ဒါသူ့ရိုက်တဲ့ပုံသားအိမ်မှာဆွန်းစားတယ်ဘုရားတဲ့သူ့ရိုက်တဲ့ပုံသားကိုကျန်တဲ့လူတွေကဆုံးမမလို့လာတော့သူကကာွယ်ပေးလိုက်သေးတယ်ဒီတိုင်းဆိုရှေ့တန်ဃာတွေဆက်အရိုက်ခံရတော့မှာပေါ့ဟုတ်ပြီနော်ဆိုတော့မှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကခြေသားတို့တဲ့နဗျမနတပဟရိယနတမုံဇထဗျမနောဒီဗျမနတဟန္တာရံတဲ့တတော်ဒီရတမုံဇတိဒါဘာပြောလဲဆိုတော့ဗျမနောယဟန္တာဖြစ်သောဗျမနသည်တဲ့ဗျမနတယဟန္တာဗျမနတဘာသောလူပုံနာဗျမနအာနပဟရိယမပုတ်ခတ်ရာဒါစာဥစာလို့ပြောတော့ခင်ဗျားတို့ဝေးနေသေးတယ်ဗျာအဲ့တော့ဒီကာထာလေးကဘုရားဟောတာပါလို့ဥစဉ်ကသက်သေပြုပြပေးပြီမြန်မာလူပြောရရင်ယဟန္တာတဘာကယဟန္တာတဘာကိုရိုက်တာမဟုတ်ဘူးဟေပါလေဟုတ်ပြီယဟန္တာမဟုတ်တဲ့ဗျမနာကယဟန္တာကိုရိုက်တာဟုတ်ပြီနော်အဲ့တော့ပုတ်ခတ်ခံရတဲ့ဗျမနာပုတ်ခတ်ခံရသောယဟန္တာဗျမနာသည်အတ္တထိုပုတ်ခတ်သောသူအားဝါထိုပုတ်ခတ်သောသူအပေါ်၌နမုံစေထအမျက်မထွက်ရတဲ့အဲ့တော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကလောဘဒေါသမောဟရှိသလားဘာပုဂ္ဂိုလ်ကြီးလဲယဟန္တာပုဂ္ဂိုလ်ဆိုတာအဓိသီလအဓိစိတ်ဓာအဓိပညာမမေ့နဲ့တော့မမေ့နဲ့တော့ယဟန္တာယဟန္တာဆိုတော့ခင်ဗျားတို့ကထူးခြားပြီဆိုပြီးတော့ဟိုဆေးတောင်းဖို့နဲ့တိတ်တိတ်တင်ဖို့လောက်စဉ်းစားနေကြတာယဟန္တာဆိုတာဘာခေါ်တာလဲဆိုတော့အဓိသီလအဓိစိတ်ဓာအဓိပညာဒီတော့ဒီယဟန္တာပုဂ္ဂိုလ်ကြီးသူ့ကိုရိုက်ပြင်မဲ့သူအမျက်ထွက်သလားနမုံစေထအမျက်မထွက်တရားဗျမနတယဟန္တာဗျမနအာဟန္တာရံပုတ်ခတ်သောသူကိုဒီဆက်ဆုပ်ယွန်ရှာပွဲဟူ၍ငါဖျားကဲ့ရဲ့တော်မူ၏ဟုတ်လားဒီယဟန္တာကိုရိုက်တဲ့လူကတော့နှစ်သက်เสียလားဆက်ဆုပ်เสียလားဆက်ဆုပ်เสีย
ချင်းမွန်းစရာလားကဲ့ရဲ့စရာလားအမှန်ပဲတဲ့ဒါပဲမဲလာတော့မဲထန်တန်ထိုပုတ်ကတ်ခံရ၍ယောအချင်းသူသည်တတထိုမိမိကိုပုတ်ခတ်သောသူအားပုတ်ခတ်သောအပူသူအပေါ်၌မုံစတိအမျက်ထွက်ညာအံ့ဟောတကယ်လို့ပုတ်ခတ်ခံရတဲ့လူဟာပုတ်ခတ်တဲ့သူအပေါ်မှာအမျက်ထွက်ခဲ့ရင်ဒေါသထွက်ခဲ့ရင်တန်ထိုပုတ်ခတ်ခံရ၍အမျက်ထွက်သောသူကိုတတော်ထိုပုတ်ခတ်သောသူထက်ဒီလွန်စွာဆက်ဆုပ်ဖွယ်ရဟု၍ငါဖျားဝရမိဟောတော်မူ၏ဆိုလိုတာကယဟန္တာပုဂ္ဂိုလ်ကိုယဟန္တာကရိုက်ခဲ့တာမဟုတ်ဘူးတဲ့ယဟန္တာကိုပုထုဇဉ်ကရိုက်ခဲ့တာအဲ့တော့ပုထုဇဉ်ရိုက်တဲ့အတွက်ဒီယဟန္တာသည်အမျက်ထွက်เสียအကြောင်းမရှိဘူးတဲ့အဲ့ဒီတကယ်လို့ရိုက်ခတ်တဲ့လူကိုအမျက်ထွက်ခဲ့ရင်အဲ့ဒီအမျက်ထွက်တဲ့သူကသာပုတ်ခတ်တဲ့သူထက်ပို၍ဆက်ဆုပ်ယွန်ရှာเสียကောင်းပါတယ်ရှင်းလားဒါဖြင့်ခုနကကာထာကိုပြန်ပြောပြရင်ဘုရားရှင်ကိုယ်တော်မြတ်ကြီးဟာဟေးတကားတို့တဲ့ယဟန္တာကယဟန္တာကိုရိုက်ခဲ့တာမဟုတ်ဘူးယဟန္တာကိုဘသူကရိုက်တာပုထုဇဉ်ကရိုက်တာအဲ့ဒီပုထုဇဉ်ဖြစ်တဲ့ရိုက်ခတ်သူသည်ချီးမွမ်းစရာလားကဲ့ရဲ့စရာလားကဲ့ရဲ့စရာပါဘုရားတာယာစရာလားဆက်ဆုပ်စရာလားဆက်ဆုပ်စရာဤပုဂ္ဂိုလ်ကိုဆက်ဆုပ်စရာကဲ့ရဲ့စရာဟူ၍ငါဘုရားဟောတော်မူတယ်ဟုတ်ပြီနော်ဒါပေမဲ့အဲ့ဒီအမျက်ရိုက်နေခြင်းခံရလို့ရိုက်နဲ့ခံရသူသည်ဒီရိုက်နဲ့သူပေါ်မှာပြန်၍အမျက်ထွက်ခဲ့ရင်အဲ့ဒီအမျက်ထွက်တဲ့သူကသာလေရိုက်တဲ့သူတက်ပို့ပြီးတော့ဆက်ဆုပ်เสียကောင်းပါလေရှင်းလားရှင်းပါဘူးဒါပေမဲ့အရိုက်နဲ့ခံရတာကအဓိကလားသီလသမာဓိပညာကအဓိကလားသီလသမာဓိပညာအကယ်၍ရိုက်နဲ့သူကိုဒေါသပြန်ထွက်တယ်ဆိုရင်ဒေါသထွက်သူမှာသီလရှိသေးလားရှိပါဘူးသမာဓိရှိသေးလားရှိပါဘူးပညာရှိသေးလားရှိပါဘူးသူကလိမ့်လို့ကိုပြန်လိမ့်ဟင်သူကရိုက်လို့ကိုကရိုက်မရှိဘူးလားသူကခိုးလို့ကိုကခိုးသူကတွေ့တော့သူတင်းပြောတော့အဲ့တော့အတင်းပြောတဲ့လူကဆက်ဆုပ်เสียအဲ့ဒီအတင်းပြောတဲ့လူကိုပြန်အတင်းပြောတဲ့လူကခြေနဲ့သလားကဲသူမျက်ဆောင်ထိုးတော့မရှိဘူးလားမဟုတ်သူမဟုတ်သားဆိုတာမာနသိကြည်တာဆက်ဆက်တိမကံသူတို့သွားကြည့်ရတော့မကြည့်အောင်ဟာတော့ပါလားဟောမဟုတ်သားတွေပူဆိုးတယ်အခုဒီထဲမှာသာသူတို့ပြုံးပြုံးပြုံးနဲ့အပြင်မှာဆိုသိဟုတ်တာမဟုတ်ဘူးဒီအနောက်ပိုင်းလူတွေကြည့်ရတာမဟုတ်ဘူးသူတို့သိလားသွားကြည့်ကွာမကြည့်အောင်ဟောဘူးကြီးကြည့်နေဟာဘူးကြီးဆိုတာဘာမှလည်းမသိပါဘူးကွာမဟုတ်ပါဘူးငါကြုံလို့ကြည့်လိုက်တာပါတော့ပါသလားအဲ့တော့အဓိကဘာကိုထိမ့်သိရမလဲသီလအဲ့တော့မြတ်စွာဘုရားရှင်ကိုရမကြီးပြောတော်တာကြည်နော်အဲ့တော့ရိုက်နေသူသည်တဲ့ပုထုဇဉ်မို့ရိုက်တာဗောအရိယာဆိုရိုက်ပါမလားအရိယာပုဂ္ဂိုလ်ဆိုတာအဓိသီလအဓိစိတ်ဓာအဓိပညာသီလသမာဓိပညာခိုင်မြဲသွားပြီတဲ့အတွက်သူကသူတစ်ပါးကိုဆင်းရဲအောင်လုပ်မလားမလုပ်ဘူးကိုယ်ကြောင့်လည်းသူများမဆင်းရဲသလိုကိုယ့်ကိုယ်ကိုဆင်းရဲအောင်လည်းမလုပ်ဘူးဆိုတော့ယဟန္တာပုဂ္ဂိုလ်ကတော့ရိုက်မှာမဟုတ်ဘူးဒါကြောင့်ယဟန္တာကယဟန္တာကိုရိုက်ခဲ့တာမဟုတ်ဘူးတဲ့ယဟန္တာကိုဘသူကရိုက်ခဲ့တာပုထုဇဉ်ဆိုတာသီလလည်းမရှိသီလလည်းမရှိသေချာပြန်ပြောပုထုဇဉ်ဆိုတာသီလလည်းမရှိသီလလည်းမရှိအဲ့တော့ခုခင်ဗျားတို့ကပုထုဇဉ်ဘဝမှာကျေနပ်နေကြမလားသီလသမာဓိပညာပြည့်စုံအောင်လုပ်ရမှာလားသီလသမာဓိပညာပြည့်စုံအောင်လုပ်ပါခုခင်ဗျားတို့အရိယာတွေလားပုထုဇဉ်တွေလားပုထုဇဉ်ပြည့်တဲ့အတွက်သီလလည်းမရှိသေးဘူးဒါပြင်အဲ့မရှိသေးတဲ့အတွက်မရှိတဲ့အတိုင်းနေရမှာလားရှိအောင်အထုတ်ရမှာဒါပြောတာဒါပြောတာစိတ်ချနေရမယ့်အချိန်မဟုတ်ဘူးရှင်းတော့ခုခုခင်ဗျားတို့မှာအာကိုလောက်တဲ့စိတ်ချရတဲ့သီလရှိပြီလားရှိပါဘူးအာကိုလောက်တဲ့စိတ်ချရတဲ့သမာဓိရှိပြီလားရှိပါဘူးအာကိုလောက်တဲ့စိတ်ချရတဲ့ပညာရှိပြီလားရှိပါဘူးမရှိသေးရင်အဲ့ဒီသီလသမာဓိပညာသာသနာတည်အောင်အခုရှင်သာရိပုတ္တရာရဲ့သာသနာတည်ဖို့ဟာအလွန်မြတ်နိုးစရာမကောင်းဘူးလားကောင်းပါရဲ့အလွန်နှစ်သက်စရာမကောင်းဘူးလားကောင်းပါရဲ့အတူယူစရာရောကောင်းပါရဲ့တရားနာတယ်နားတယ်ဆိုတာဘာလို့ဖို့တို့อยู่ဖို့တိဖို့ကြင့်ဖို့တိအောင်နာရအောင်ကြင့်ပြောတိအောင်နာရအောင်ကြင့်ပါဘုရားခုတရားနာတယ်ဆိုတာတိအောင်နာပြီးရင်မလုပ်အောင်တိအောင်နာပါဘုရားသူ့လိုကိုဖြစ်နိုင်အောင်ကြိုးစားအဲ့တော့ဒီတမခန္ဓာတွေကိုဘုရားကဟောခဲ့တာမဖြစ်နိုင်လို့လားဖြစ်နိုင်လို့လားဖြစ်နိုင်ပါဘုရားမကြင့်စေခြင်းလို့လားကြင့်စေခြင်းလို့လားဖြစ်နိုင်ပါဘုရားက
จีนะตะล่ะเออดิย้ายเนี่ยปုံหน้าก็เสร็จสุบเสียไปเด้ดังใบแม้ไอ้ปู่กูกูอเม็ดไม่ถั่วหยาเด้อเกยอยู่อเม็ดถั่วขึ้นยิงย้ายแต่หลุแท้กูพี่เสร็จสุบเสียก้าวมาดังเพิ่นโลลอกระမျိုးจုံจုံซีนเยโลเลยทีละตมาริปัญญาเป็ดไม่คันเนี่ยนึ่งจะนี่โลเลยทีละตมาริปัญญาနိုင်ကြနေလို့ဆိုတာကိုယ်မှာစီစိမ်ဥစ္စာရှိတယ်ယာဓုရှိတယ်ဒါပေမဲ့ကိုယ်ကိုအလေးမထားကြဘူးတန်ဖိုးထားကြဘူးဒီလိုမရှိဘူးလားရှိလားတော့ကိုယ်ကိုနိုင်ကြလာတော့ငါမှအရင်မလို့ပဲငါလည်းထင်ရလို့တာပေါ့ဆိုတာဒီဖြစ်တတ်တယ်ဂျင်းနဲ့သလားဒီလိုဖြစ်เสียအကြောင်းရှိသလားမရှိဘူးတဲ့ဆင်းရဲနေနေနိုင်ကြနေနေကိုယ့်ရဲ့သီလသမာဓိပညာကိုအပြည့်မခံနဲ့မြင့်နေလို့လဲသီလသမာဓိပညာရှင်းသလားယာဓုကုန်သိစီစိမ်နဲ့သီလသမာဓိပညာဘယ်ဟာကတန်ဖိုးရှိလဲအဲ့ဒီတိုင်းသားမြတ်မြတ်နိုးနိုးတန်ဖိုးထားပြီးထိမ့်သိမ်းဆောက်ရှောက်မယ်ဆိုရင်ဆုတ်ယုံမလားတိုးတက်မလားတိုးတက်ပါဘူးယုံသလားယုံပါတယ်ခင်ဗျတခွန်းနေပဲမိပါမယ်ယုံသလားယုံပါတယ်ဒါဖြင့်တိုးတက်ခြင်းဆုတ်ယုံခြင်းဟာဘယ်သူတွေပေါ်မှာမူတည်တာလဲယုံပါတယ်ခုခင်ဗျားတို့ဘာလို့နေလဲယုံပါတယ်အဲသီလသမာဓိပညာနှလုံးသားမှာသာသနာတည်ဖို့လိုနေတယ်ဒါဖြင့်ဒီနေ့ကစသာသနာတည်အောင်ယုံပါတယ်ဂျင်းသလားသာသနာတည်ဖို့ဆိုတာဖရားတွေလိုက်တယ်နေရမှာလားမဟုတ်ပါဘူး။အပိဓကသုံးပုံတွေလိုက်လူနေရမှာလားမဟုတ်ပါဘူး။ဘာလို့ရမလဲ။သီလကိုစီနှလုံးသားမှာတည်အောင်ကြိုးစားကြ။အဲ့တော့အားလုံးဗုဒ္ဓနေ့ရဲ့အခါအားလျော်ဆိုတာသူတော်ကောင်းတို့ကိုသတိပေးခဲ့ပါမယ်။ငါတို့တို့တိုးတက်တယ်ဆုတ်ယုတ်တယ်ဆိုတာမိမိရဲ့သီလသမာဓိပညာပေါ်မှာမူတည်တယ်လို့ဒီနေ့ပြတ်သားစွာယုံကြည်တဲ့စိတ်နဲ့ဒီနေ့ကစပြီးတော့ကိုယ်စီကိုယ်စီသီလသမာဓိပညာတိုးတက်အောင်ကြိုးစားလိုက်ကြစမ်းပါမှန်ပါဒီနှစ်နဲ့နောက်နှစ်မတူစေရပါဘူးမှန်ပါဂျင်းနဲ့လားဂျင်းပါလက်တွေ့စမ်းကြည့်လိုက်မှန်ပါခုလွန်ခဲ့တဲ့၄နှစ်ကျော်အဦးစင်းတို့လာတဲ့အချိန်နဲ့ဒီနေ့မိုးကုတ်အချိန်နေတူပါဘူးအဲ့တော့တော်တော်ကောင်းတို့ရဲ့စူးစမ်းမှုတွေဟာဒါတဖြည်းဖြည်းရက်လက်ကောင်းတွေရနေပြီဆိုတာမသေးကြဘူးလားသေချာပါဘူးအဲ့တော့ဒီဗုဒ္ဓနေလေးကိုလည်းစနစ်တကျညီညီညွတ်ညွတ်အရှိပိုင်းအနောက်ပိုင်းသူ့အသင်းငါအသင်းသူ့ရက်ကွက်ငါရက်ကွက်သူ့ရွာငါရွာမခွဲကြပဲနော်မိုးကုတ်မြို့နယ်လုံးဆိုင်ရာပူဇော်ပွဲမိုးကုတ်သူမိုးကုတ်သားဗုဒ္ဓဘာသာဝင်တို့အားလုံးတို့ဤပူဇော်ပွဲအဲ့ဒီပူဇော်ပွဲကနေစပြီးတော့တနစ်ပါလို့နောင်ပူဇော်ပွဲရောက်တဲ့အထိတနေ့တဲ့တနေ့သီလတွေတိုးပွားလာရမှာ။မှန်ပါဗျာ။သမာဓိတွေရင့်ကျက်လာရမှာ။မှန်ပါဗျာ။ရှင်းသလား?ရှင်းပါပြီ။ဒီတိုင်းစူးစမ်းကြမယ်ဆိုရင်နှစ်တိုင်းနှစ်တိုင်းဒီတိုင်းသာစူးစမ်းသွားမယ်ဆိုရင်နောက်ဆုတ်ယုတ်ဆရာအကြောင်းမရှိပါဘူး။အဲ့တော့အဆုတ်ယုတ်ခံကြအောင်မလား?မှန်ပါဗျာ။ဘယ်သူ့ပေါ်မှာမူတည်လဲ?မရှိပါဘူး။ကိုမျိုးရှင်ကဲပါပြောလို့မရှိပါဘူး။ကျေနပ်သလား?ဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်ခန္ဓာဘယ်နှပါးမှန်ပါဗျာမြဲသလားမမြဲဘူးလားမြဲပါဗျာပိုင်သလားမပိုင်ဘူးလားခန္ဓာမှန်ရင်ဘာသစ္စာဒုက္ခသစ္စာတဲ့ဒီဒုက္ခသစ္စာကြီးအတွက်နဲ့သီလအပြည့်ခံကျွေးမလားမျွေးပါဗျာ तू ကတော့သီလအပြည့်ခံကျွေးလဲဒုက္ခသစ္စာပဲမှန်ပါဗျာရှင်းသလားဒီခန္ဓာရရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာအဲ့လိုဆင်းရဲတဲ့ခန္ဓာကြီးအတွက်နဲ့သီလသမာဓိပညာပြည့်ခံရတာတန်သလားဒါဖြင့်ခန္ဓာနဲ့သီလရွေးစမ်းဆိုရင်သီလသမာဓိကျင့်တတ်သလားကျင့်တတ်ပါဘူးကဲဒါဖြင့်သတိထားခန္ဓာ၅ပါးဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုင်အေးကဲတော့သစ္စာလေးချက်တပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော်မပေါ်စားသောသတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာသာသနာတည်အောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့နားကြစို့ဝရိယဘုတ်ပြင်မှာတင်မလင်ခွေထိုင်ထိုင်ဒူးတုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့တော်ခါမမတ်ထားကောင်းမမတ်ထားလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိထားမယ်တင်မလင်ခွေထိုင်ထိုင်ဒူးတုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့တော်ခါမမတ်ထားကောင်းမမတ်ထား
the poor nephew shed lemma teaching tea time. Riyabo say danger, so mellow alicha. Now these on go the digger. Lily pee mamma shume, pee mamma piantome. Wawa shume, wawa tome. Say ma pian luin basine, ma tui we basine. Shiuswa ato ade tila. Gayagan tila, wazigan tila. Sound tame. Tila chin would de piso me. Kudurogano alo. Demilin kwe bido. Nyin deswa. Gogo let sound tame. No go let sound tame be needle. Durogano man. Tila tika. ပြင်းနေပြီတိလသိက္ခာတွေတော်တော်ကောင်းတို့တန်တမ်းမှာတင်းနေပြီစိတ်ကိုပြန့်လွင့်ခြင်းမရှိအောင်တွေ့ဝေခြင်းမရှိအောင်တင်းသိမ်းပြီးတော့အထုံနေတော့ဝင်လေသည်ထွက်လေသည်တာယသမီးရေစီးပွားရေလူမှုရေအာယုန်ဒီဘာမှမဝင်စေရဘူး စိတ်ကိုထိမ့်သိမ့်တာလေဒါသမာဓိဒါသနာဒီစံငါးမိနစ်အတွင်းမှာပြန်လွင့်ခြင်းမရှိအောင်တွေးဝေခြင်းမရှိအောင်ငိုင်းမြင်းခြင်းမရှိအောင်ထိမ့်သိမ့်နိုင်တယ်ဒါသမာဓိပြီးတော့မှကိုယ်ယုတ်ကိုနံဝင်လေလေးလေးဖြစ်ပြီးပြတ်တာပဲထွက်လေလေးလေးဖြစ်ပြီးပြတ်တာပဲရုပ်တည်လေတလုံးလုံးတအုပ်အုပ်နဲ့ဖောက်ပြန်ပျက်စီးနေပါလားအနိစ္စဒုက္ခအနတ္တသဘောတွေသိအောင် အထုတ်နေတာအဲ့ဒါပညာဒီတစ်ခင်ကလေးမှာတော်တော်ကောင်းလို့တဏ္ဍာမှာသီလသမာဓိပညာသိက္ခာတွေတီးနေတော့သာသနာတီးနေတယ်သာသနာကိန်းနေတယ်ဒီလိုအဓိပ္ပာယ်ရတယ်သီလသမာဓိပညာကိုယ်တဏ္ဍာမှာရှိတဲ့အချိန်ဟာသာသနာတီးတဲ့အချိန်ကိုယ်တဏ္ဍာမှာသီလသမာဓိပညာမရှိတဲ့အချိန်ဟာ ตาธนาก่วยได้เฉยตติเล่มลุบปาสิเนนะเปมนัตตะปะหริยะนัตตะมงสีถะเปมโนดีเปมนัตตะหันตารันตตโตดียัตตะมงสติเปมโนยะหันดาผิดโตเปมนะติ Yamanata Yahanda Yamana Dabado Lupona Yamana Na Bahariya Mabokaya Yamano Boka Kaya Do Yahanda Yamanadi Ada To Boka Do Tu A Wa To Boka Do Tu E Abonai Na Monsita Amyat Matoya Yamanata Yahana Yamana Handaram Boka Dodugo D. Sesso Yunshawe Hu Napaya Kayero Mui Yo Ajindu Di Ada To Mimigo Boka Dodu A Wa To Mimigo Boka Dodu Abonai Mongzadi Amyet Twai Dang to poka kanya yu emyete do dugo. Da do to poka do du te. Di lun zwa sesu yun sha bwe hu. Nga paya ke ye ro mu yi. Yes, wa paya ga. Yahana poku ru mi di ma le. Yahana gu. Daba gu. Poka yu tong za ma shi ba gu. Ero, Pukha Duga, Pukha Lage Yele Yahana Pukuha Amyam Toyabu. Ake Yui Pukha Kanyalu Amyam Twakere Suyine. Pukha Kanyalu Hale Sesso Poya Yonsha Poya Pshitalu. Pukha Kanyalu Amyam Twadu Di Eri Pukha Dute Puyui Sesso Yonsha Poya Pshitalu.
ို့ဘုရားရှင်ကိုတော်မြတ်ကြီးဆုံးမှတယ်အဲ့ဒီအဆုံးမှအပြီးမှများစွာသောတတဝါဒီသောတာပန်တည်ကြတယ်သောတာပန်တည်တယ်ဆိုတာသီလတွေကိန်းသွားတာတမာတိတွေကိန်းသွားတာပညာတွေကိန်းသွားတာဦးဇင်းတို့သူတော်ကောင်းတို့ဟာဗုဒ္ဓရှင်တော်ဘုရားဖရယရဏတရားယရဏသံဃာယရဏယရဏသုံးပါးကိုကိုးကွယ်စည်းကပ်သူတွေဖြစ်တယ်ယရဏသုံးပါးကိုးကွယ်သူတွေဖြစ်ခြင်းကြောင့်ဘယ်လျင်နဲ့လောကရဲ့အနှစ်သာရဖြစ်သောမြတ်စွာဘုရား၏အဆုံးအမဖြစ်သောသီလတမာတိပညာကိုအထွတ်အမြတ်ထားရမယ့်ပုဂ္ဂိုလ်တွေဖြစ်ပါလေဇေဝိတံစသမာနောပိသိက္ခာပတံသိက္ခာပတံကျင့်သုံးဆောက်တည်အပ်သောသိက္ခာဘုဒ္ဓအကျင့်မြတ်တို့ကိုတဲ့ဇေဝိတံအသက်ကိုပင်လျင်စသမာနောပိစွန့်လွတ်ရညာတော်လင်နသဇာမိစောင့်ထိန်သောသိက္ခာကိုမစွန့်ကိုယ်အသက်ကိုယ်ခန္ဓာထက်သီလကိုတန်ဖိုးထားရမယ်ကိုယ်အသက်ကိုယ်ခန္ဓာထက်သမာဓိကိုတန်ဖိုးထားရမယ်အသက်အိုးအိမ်စီးစိမ်ဆိုတာဓမ္မဝစာတခဏတာအာယုန်နေပါတဲ့ဒီနေ့သေးဒီနေ့ဒါရင်အာလုံးထားခဲ့ရမှာကိုယ်နဲ့မဆိုင်ဘူးခဏအငှားတုံနေတဲ့ပစ္စည်းကြီးကိုယ်အတွက်တကယ်ကျေးဇူးပြုနိုင်တာကကိုသီလကိုသမာဓိကိုပညာသီလသမာဓိပညာကတော့ဖြင့်သီလလည်းပျောက်ဆုံးမသွားဘူးဒီခန္ဓာပျက်စီးသွားလို့လေသီလသမာဓိပညာစောက်ထိန်ထားတဲ့သီလသမာဓိပညာပျောက်ဆုံးရထုံးစံမရှိဘူးကိုပိုင်ဆိုင်တဲ့အသက်အိုးအိမ်စီးစိမ်ကိုရေကလည်းနှောက်ရက်နိုင်တယ်မိကလည်းနှောက်ရက်နိုင်တယ်မင်းကလည်းနှောက်ရက်နိုင်တယ်ခိုးသူတို့ကလည်းနှောက်ရက်နိုင်တယ်သားစုသမီးစုမချစ်မနှက်သက်တဲ့သူတွေကလည်းဖြစ်စီနိုင်တယ်ဒါပေမဲ့မိမိနှလုံးသားတဲ့ကသီလတမာတိပညာကိုတော့ဖြစ်ရင်မြည်သည့်ယံသူကမှဖြစ်စီနိုင်ခြင်းမရှိဘူးအဇာတသက်တို့လိုပိုင်းဆိုင်နဲ့ခောပဏိတက်ကြီးနဲ့လာဖြက်လဲတို့သီလတမာရိပညာမပြတ်နိုင်ဒီတော့အဇာတသက်ဇောတိကဝတ္ထုရှုရအောင်ဇောတိကသထေကြီးဟာပြုခဲ့ဘူးတဲ့ဒါနဆောက်တည်ခဲ့ဘူးတဲ့သီလပွားများခဲ့ဘူးတဲ့ဘာဝနာတတ္တိအထူးတွေအမတန်မှစင်ကြယ်တော့ဒါနမျိုးစိကောင်းလိုက်ပုံများဇောတိကနေတဲ့တိုင်ပြည်ကဗိမ်ပိသာရမင်းကြီးအဇာတသက်မင်းရဲ့အဖေအုတ်ချုပ်တဲ့ရာဇဂိုပြည်ကြီးအလွန်ကြီးကျယ်ခမ်းညာထဲဝါတဲ့တိုင်ပြည်ကြီးမှာအုတ်ချုပ်တဲ့ရှင်ဘုရင်နေတဲ့စီးစိမ်ရှင်ဘုရင်ရတဲ့စီးစိမ်ထက်အတိုင်းအဆများစွာနှိုင်းဆလို့မရအောင်လွန်မြောက်တဲ့စီးစိမ်နဲ့ဇောတိကရပါတယ်အဲ့တော့ဇောတိကစီစဉ်ဟာရှင်ဘုရင်စီစဉ်ထက်သာတယ်ဇောတိကနေတဲ့အိမ်ဟာရှင်ဘုရင်နန်းတော်နဲ့ရှင်ကြည့်ရင်အိုးအလွန်တရာကြွားချားပါတယ်တဲ့တရောင်စားရဲ့တဲဘုတ်ကလေးနဲ့ရှင်ဘုရင်နန်းတော်နဲ့ကြွားသလိုပဲတဲ့ယရဏခေါနှစ်ပါးစီကျဲထားတဲ့တတိုင်းနေကာယံပြီးတော့နေတာကဗရမယာရောင်နီလာရောင်အယောင်လေးနဲ့နေတာချက်ပြုတ်စားတာတောင်မီးမမွေဘူးတဲ့နီလာဖိုခနောက်ပေါ်မှာထမင်းအိုးတဲ့အဲ့ဒါလိုနေတဲ့စီစိန်ရှင်ကြီးကောင်းလိုက်တဲ့ဒါနဟောတိလကောင်းပုံကအဇာတသက်မင်းကဗိမသာရမင်းကြီးကိုဇောတိကကအိမ်ကိုဖိတ်ပြီးတော့ထမင်းကျွေးတော့ခန္ဓာနဲ့သားနဲ့လိုက်လာတာသူ့အဖေစီစိန်ထက်သားနေတဲ့တတိစီစိန်တွေ့တော့
ဖေဘယင်မိုက်လိုက်တာတဲ့တကယ်ဆိုဒီအိမ်မှာသူနေရမှာငါဘယင်ဖြစ်ရင်တွေ့မယ်กว่าလို့ကျင်းထားတာငငယ်ရွယ်ရွယ်နဲ့အဖသပီမင်းဖြစ်တော့မင်းဖြစ်တယ်ဆိုရင်ပဲဇောတိကအိမ်သိမ့်မှုခောပဏိတက်နဲ့ချီအနာတော့မကတ်နိုင်အဲ့ဒါပါလဲဆိုတော့သီလသူတစ်ပါးရဲ့ပစ္စည်းဥစ္စာကိုစိတ်နဲ့တောင်လွဲမှားစွာမကြံခဲ့ဘူးတဲ့ဇောတိကရဲ့သီလကြောင့်ခောပဏိတက်ကလည်းမဖြစ်စီနိုင်ဘူးအနာမကတ်နိုင်ဘူးဘယ်လိုပဲအစာတသက်ချင်းချောက်ပင်မဲ့ဇောတိကရဲ့ပွားများခဲ့တဲ့တမာတိအားကြောင့်အစာတသက်ဟာဇောတိကကိုတုံလှုပ်အောင်မလုပ်နိုင်ဘူးကြောက်ရွံ့အောင်မချောက်နိုင်ဘူးဘုရားကျောင်းတော်အဝမှာဇောတိကနဲ့အဇာတသက်တွေ့တော့တိတ်အိမ်သိမ့်မလို့လာတာလို့ပြောတော့ဇောတိကကပြုံးတယ်။ဩမင်းဆိုမင်းညစ်သင်ဟာသင့်ဖခင်နဲ့မတူဘူးတဲ့အလွန်ရိုင်းဆိုင်ရုပ်မာတဲ့ကလေးပဲမင်းငါအကြောင်းမသိဘူးထင်တယ်ငါစည်းစိမ်ကိုငါမပေးပဲဘသူမှယူလို့မရဘူးกว่าလို့ရဲရင်စာပြန်ပြောပြီးတော့ငါလက်မှစွတ်ထားတဲ့လက်စွတ်ဆယ်ခွင်းမင်းကိုငါမပေးဘူးမင်းချွတ်ကြည့်စမ်းလက်ပြန်ပေးဆင်ပြောင်းငါးစီအမှန်ကြီးတဲ့အစာတသက်ဆောင်းချောက်ထိုင်ရက်ကခုံရင်၁၈တောင်းမတ္တရရကခုံရဲ့အတောင်80ရောက်ခုံနိုင်တယ်။အဲ့လောက်အားကြီးတဲ့ပုဂ္ဂိုလ်လက်စွပ်တခွဲမှမရဘူးချွေတီတီကြတယ်။သူကသာချွေတီတီကြနေတယ်ဟိုလက်စွပ်ပိုင်ရှင်ကလက်လဲမနာပင်ပန်းခြင်းလည်းမဖြစ်တဲ့ယောဂီတို့နှလုံးသွင်းကြည့်စမ်းပါ။သီလတကူတမာတိတကူပညာတကူသီလစွမ်းအားသမာဓိစွမ်းအားပညာစွမ်းအားကိုကြီးညိုကြည့်ကြစမ်းပါအားကြကြည့်ကြစမ်းပါနှိမ့်ဆက်သူကသာပင်ပန်းနေတယ်အနှိမ့်ဆက်ထမ်းရတဲ့သူကအေးချမ်းစွာနဲ့ပြုံးပြုံးလေးဩမင်းတော်မိုက်တာပဲအစားတသက်မင်းပစိုးဖြန့်လိုက်ယော့ယူဆိုပြီးတော့လက်နှစ်ဖက်ဆန့်လိုက်တာအလွယ်တကူပဲလက်စွပ်ဆယ်ခွင်းလုံးရှော့ပဲနဲ့ကျွတ်ကြသွားတယ်။သီလပိုင်ရှင်သမာဓိပိုင်ရှင်ပညာပိုင်ရှင်တွေများအံပနံချီးမွမ်းပွဲကောင်းလိုက်တာ။တို့မှလက်စွပ်စွတ်ရတာနဲ့ဒုက္ခချွတ်ရတာနဲ့ဒုက္ခစွတ်ထားတဲ့လက်စွပ်ကြပြောက်မှဆိုးလို့ပူရတာဒုက္ခ။ဟိုမှာတော့ဖြင့်စွတ်ချင်တဲ့အချိန်စွတ်ထားဘာမှပူစရာမရှိဘူး။သူကမစွန့်မချင်းသူခန္ဓာကိုယ်ကဒီပစ္စည်းတွေမခွာဘူး။စွန့်လိုက်တယ်ဆိုတော့ဆက်ပြားရေးစွန့်အောင်ရေးစွန့်အောင်လုပ်စရာမလိုဘူး။ယော့ဆိုတော့ဆယ်ခွင်းလုံးရှော့ခနဲ့ကျွတ်ကြသွားတယ်။အဲ့ဒါဘာတွေလဲ။သီလ၊သမာဓိ၊ပညာဘာပဲယောဂီတို့။ဒါကြောင့်ဒီနေ့ကစပြီးသာသနာတိမသာတိသူတော်ကောင်းတို့အလိုရှိအပ်တောင့်တအပ်တဲ့စီစဉ်ချမ်းသာမှန်သမျှဟာသူတော်ကောင်းတို့နှလုံးသားတွေကသီလသမာဓိပညာပေါ်မှာသာတည်နေတယ်လို့အကျွင့်မဲ့ယုံကြည်တဲ့စိတ်နဲ့သာသနာတည်အောင်ပြုကြစို့တတိလက်မလွတ်ပါစေနဲ့